ဘာကြောင့်ပြရလဲလေဆိုရင်အတိတ်ကလာတော့အကြောင်းကြောင့်အကျိုးဖြစ်ဘယ်အကြောင်းဘယ်အကျိုးကြောင့်လဲဘယ်အကြောင်းကြောင့်ဒီအကျိုးတရားကြီးယုံနာဖြစ်တယ်လဲအတိတ်ကလာတော့ပြုထားတဲ့ကံတွေဒါနကုသိုလ်ကံသီလကုသိုလ်ကံအဲ့ဒီစေရနာတွေကြောင့်မလို့အခုအကျိုးတရားခန္ဓာ၅ပါးလာဖြစ်ရဘယ်အကြောင်းသူဖြစ်တာဘယ်ကံကြောင့်ဖြစ်တယ်လဲဒါနကုသိုလ်ကံစေရနာသီလကုသိုလ်ကံစေရနာဒီစေရနာတွေကြောင့်အခုခန္ဓာ၅ပါးယုံနာတရားတွေသာဖြစ်တယ်အဲစေရဒီကံကြောင့်လူရဲ့လို့တော့ဖြစ်တာအကြောင်းပေါ်ပါလေလူညွတ်ဘယ်လိုအကြောင်းပေါ်ပါလူညွတ်တယ်လူရဲ့လို့ဖြစ်တယ်ဘုရားသာဟာကြည့်တဲ့မိရဲ့အမျိုးမျိုးအရွာရွာမှာဓမ္မယရနာတွေနဲ့ပွင့်လင်းပုံပုံတယ်ကိုဟောလူဖြစ်တယ်ဘုရားသာဝနာရှိတယ်အမျိုးမျိုးအရာရာအရွာရွာမှာဓမ္မယရနာတွေနဲ့ပွင့်လင်းတယ်ပုံပုံတယ်ကိုသုံးသုံးပလဲပြီးပြီးတော့ဉာဏ်အားထုတ်ကြမယ်ဆိုလို့ရှိရင်တော့အဲလူရဲ့လို့ဖြစ်လာတဲ့လူကြီးကျိုးနဲ့မကြည့်မကြံမအားထုတ်ဘူးဆိုလို့ရှိရင်လူရဲ့လို့တော့ဖြစ်လာပါရဲ့လူကြီးကျိုးနဲ့လားလဲမနှပ်ဘူးလူရဲ့လို့တော့ဖြစ်လာတာဒုံလောဘတရားဆိုတဲ့ဥစ္စာဒီလူဖြစ်လာတဲ့ဥစ္စာဟာအမကြံရခဲ့တော့တရားကြီးရလာတယ်ကိုညာဟာကိုညာလို့ပြောတာကိုညာဟာနောက်ကညာလူကလိုက်ညာလူလိုက်တော့ပြင်းရင်းသွားရင်အသာပါတတ်တဲ့အမိတယ်လူကြီးကြီးမှာမျက်စိတမိတ်လျှက်ချက်ပြည့်လက်တွေကလေးယုံနံတရားလာပြီးတော့ကိုတို့ကအချိန်လေးကြောင့်လူရဲလို့ကံပေါ်လာလို့လူရဲလို့လာဖြစ်ဒီလူဘွားကြီးရခဲ့ပါလေဒီကြောင့်လားပါလူဘွားကြီးရပြန်တော့လေသာသနာကြီးကိုလည်းပြီပါမှာသာသနာကြီးမိဖို့ကလည်းအနံခေရဲ့သာသနာပြည်ပြတော့လေဓမ္မယရနာကြီးပွင့်လင်းမှာအခုပွင့်တယ်လို့ပြောပါဟိုခိုနေရာမှာလည်းဝိပဿနာဒီမှာလည်းဝိပဿနာဘုံမှာလည်းဝိပဿနာဒီလိုဝိပဿနာတရားတွေကိုသစ္စာလေးပါတရားတော်များကြီးကိုအညွတ်ညွတ်အရွာရွာကိုလည်းပဲဒီလိုပွင့်လင်းထိန်လင်းနေမှာအဲဒါသုံးသုံးပလဲကိုမိတဲ့အချိန်ကမှအခါကောင်းရက်ကောင်းအခွင့်ကောင်းဖြစ်ပါလေအခါကောင်းရက်ကောင်းအခွင့်ကောင်းဒုံလဘတရားကြီးရလာတယ်ဒီဟာကလည်းရနိုင်ဖို့ဟာအနာခေရင်လူငယ်လို့ဖြစ်လာဖို့ကလည်းအနာခေရင်သာသနာကြီးသူတို့ကလည်းအနာခေရင်ဓမ္မယရနာကြီးဝင်လင်းတဲ့ဝင်လင်းဖို့ဟာဒီဟာပြီဖို့ကလည်းအမတန်ခေရင်ဘာကြောင့်လဲတဲ့အဲဘန္ဒရာပိယတိဟာကွာချာလို့ရှိလို့ရှိရင်အမတန်ကြံဖန်လို့ရှိလို့ရှိရင်ရနိုင်ပွဲရရှိတယ်လူရဲလို့လူဘွားရဖို့အနာခေရင်တယ်အဲလက်ကြည့်သောက်ခတ်ကအာသဝရီဝေရညာပတ်လို့ရနိုင်ပွဲရရှိတယ်လက်ကြည့်သောက်ခတ်ကနပတ်လို့အာသဝရီဝေရညာပတ်ဆိုတာဘုရားသာသနာပြီဖို့ဟာကိုအနာခေရင်တယ်ဘာကြောင့်လဲတဲ့နတ်ကြီးကတကနတ်ပန်းယူလို့လွယ်ရဲ့သာသနာကြီးပြီးဖို့ဟာလေအနာခဲရင်အသဝရီတွင်နီနပနတ်ကြီး၆တကယူဖို့ဟာလွယ်ရဲ့လူဘဝကြီးရဖို့ဟာလေအနာခဲရင်အသဝရီတွင်နီနပနတ်ကြီးကနတ်ကြီး၆တကနတ်ပန်းရတာလွယ်ရဲ့ဓမ္မယရနာကြီးဝင်နေတဲ့အချိန်ခါမှာပြီးဖို့ဟာလေအနာခဲရင်ဒါကြောင့်ဘုရားဒကာတော်မအများကြီးလည်းပဲအသိပေးပါလေ။ဒုံလဘတရားရခဲ့သောတရားလူရဲလို့ဖြစ်လာတဲ့ဥစ္စာ။ဘုရားကဒုံလဘတတ်ကြတယ်။အနာရခဲ့သူကြိုက်ခဲ့ရခဲ့တဲ့တရားလုံးများကြည့်တယ်။လူရဲလို့ဖြစ်လာတာ။သာသနာကြီးနဲ့လည်းကြုံတယ်။လူရဲလို့လည်းဖြစ်တယ်။ဓမ္မယရနာကြီးလည်းပွင့်လင်းတယ်။သုံးသုံးပလဲပြီးလာတယ်အချိန်ကဗျ။ဒီခါကြီးကအခါကောင်းရက်ကောင်းခွင့်ကောင်းအချိန်ကောင်းကြီးအဲအခါကောင်းရက်ကောင်းအချိန်ကောင်းဝင်ကောင်းကြီးရပါလေသားနဲ့ကဘာတာဇတ်ပြည့်တဲ့ကပြုတ်ကျင်လာတဲ့သီလလေးဒီဒါနလေးဒီသ
ပမထလေးဤဓာတိဤနဲ့ပဲနေကြမယ်ဆိုလို့ရှိရဲ့လူပြေကျိုးရှုံးမယ်လို့ဘုရားကတော့ထင်တာပဲလေဘာကြောင့်လဲသာသနာကြီးနဲ့ပြီပါလေသာသနာဝင်ပုပ်ကိုဖြစ်အောင်မလုပ်လူရဲလို့ဖြစ်လာပါတယ်လူပြေကျိုးနောက်အောင်လည်းမလုပ်ဘူးဓမ္မယရဏာတွေပွင့်လဲတဲ့သစ္စာလေးပါတရားတော်များရှိအပြုမျိုးအယွာယွာအနေနဲ့မှလည်းပွင့်လဲတယ်တရားနှလုံးနဲ့မကြည့်မကြဘူးတို့တော့ဟိဘုရားကညှို့နေတာပါပဲဘယ်လိုလုပ်နေဒါနမှုတွေတို့လည်းပြုပါတယ်ကွယ်ကြောင်းကြီးတွေကာကြီးတွေသိကြီးတွေတို့လည်းပြုနေပါလေတို့လည်းဟိသုတ်တန်နေပါလေပြုနေတာပါပဲဟိုတဲ့အဲပညစ်ကြီးတွေပါလို့ပြုနေတာပါပဲဓာရီကတော့ကဘာသာစံပြည့်တဲ့ကလုံလာတဲ့အလုပ်ဓာရီလုံလာလို့ပဲသံဃာကြီးကိုကိုင်းချောက်နေပြီးတော့တခါတည်းကိုဖြစ်လိုက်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 ယုံနာနေအပြောင်းလဲသဘောတရားကြီးဖြစ်လာခဲ့ဒီယုံနဲ့ဒီနာနေပြောင်းလဲပြီးဖြစ်ပြက်လာအခုလာရောက်တဲ့ဒကာဓမ္မတွေဟာယုံနာနေပြောင်းလဲဖြစ်ပြက်လာတဲ့ဥစ္စာလက်ပြေကိုလည်းအခောက်ခေါက်ခါကမနေနိုင်ဇမား20ဆိုတာလည်းအခောက်ခေါက်ခါကမနေနိုင်အဲလူဘဝကြီးရလာတဲ့ဥစ္စာလည်းအခောက်ခေါက်ခါကမနေနိုင်တဲ့ကြိုးလေးမာနမင်းကြီးဖြစ်ခဲ့တာလည်းမရင်နိုင်။စေမရင်ကြီးဖြစ်ခဲ့တာလည်းမရင်နိုင်။ဗဇာမင်းကြီးနတ်ကြီးဖြစ်ခဲ့တာလည်းမရင်နိုင်။ဇမာမင်းကြီးတွေဖြစ်ခဲ့တာလည်းမရင်နိုင်။ဗဇာမင်းနတ်မင်းလူမင်းဖြစ်ခဲ့တာတော့ ਨੇ အပယ်လေးပါလို့မြင့်ညွတ်ပြီးတော့နေလိုက်တဲ့ဥစ္စာကအကြောင်းတရားအကျိုးတရားအကြောင်းကြောင့်အကျိုးတရားကြီးဖြစ်ပြီးတော့အပယ်လေးပါးကိုမြင့်မြုပ်ပြီးတော့နေလိုက်တဲ့ဥစ္စာဘယ်အကြောင်းကြောင့်အပယ်လေးပါးကိုမြင့်မြုပ်ရကလေးအကြောင်းပေါ်လိုက်တော့တချို့ကတော့ဥပဒေတော့အတိတ်ဘုရားကသိပြီမကြလေးပါဘူးအဲနိုင်ငံမှာရှိတဲ့ရင်းသာတိုက်ကထည့်ပြီးတင်ညာနေတဲ့အေရီရာချုပ်ဆိုတဲ့သူတော်ကြီးရှိအေရီရာချုပ်ဥပဒေသိခုလာလာတဲ့အချိန်ကမှဘယ်လိုပြောလဲအဲ့ဒီရှုပ်တော်ကြီးอ่ะအဲတတိတော်ဘုရားတဲ့အတ္တရှားပါလေဗျာအတ္တရှားတော့တခါကြီးအတ္တတွေ့ကလားအတ္တရှားတယ်အတ္တမရှိဘူးဗျာမတွေ့ဘူးဗျာမတွေ့တော့ဘာတွေ့လဲဥပဒေကလည်းအတ္တရှားရင်ရှိတယ်သဘာဝရှိတရားမရှိတရားဒီနှစ်ပါးလိုက်ရှိအတ္တကြာတော့ဘာလို့တွေ့တယ်တခါကြီးရဲ့မပြောအတ္တမရှိအနတ္တရှိအဲအတ္တဆိုတာမရှိတဲ့တရားအနတ္တဆိုတာရှိတဲ့တရားအဲ့တော့တခါကြီးအတ္တမရှိတော့ဘာတွေ့လဲတပြီတော့ဘာတွေ့လဲတခါကြီးရဲ့တပြီတော့ဗျာမြင်တဲ့အချိန်ကမှမနည်းမြို့တာကြီးပဲတွေ့ပါလေဗျာ။ဩမနည်းမြို့တာကြီးတွေ့။အဲ့တော့မနည်းမြို့တာကြီးတွေ့တကယ်တကယ်ကြီးသမောကတ္တလုံးပါဖြင့်မြင်သက်ကြားသက်နံသက်စားသက်ရှိသက်သိသက်တကား6ပေါက်အာယုံကအာယုံ6နဲ့တိုက်ခိုက်တိုက်တိုက်ခိုက်တိုက်အသင်းတစ်ခုပေါ်လာလို့ရှိလို့ရှိလားမနည်းမြို့မနည်းမြို့တဲ့တရားကြီးအနည်းလာရမရှိတဲ့တရားကြီးကိုမြင်နေသလား။အလားနဲ့နားနဲ့ကြားလိုက်တဲ့အချိန်ကလည်းပဲအဲအနှစ်သာရမရှိတဲ့တရားကြီးကိုမြင်လားကြားလားနှာခေါင်းနဲ့အနားနဲ့ကြည့်မှလိုက်တဲ့အချိန်ကလည်းအနံ့ပေါ်မှာအနှစ်သာရမရှိတဲ့တရားပဲဒီလိုမသိသလားလျှာနဲ့ရလာနဲ့သားလိုက်တဲ့အချိန်ကအနှစ်သာရမရှိတဲ့တရားပဲဒီလိုမသိသလားကိုယ်နဲ့အတွေ့နဲ့ကြည့်မှလိုက်တဲ့အချိန်ကအနှစ်သာရမရှိတဲ့တရားပဲသိသလားမနှောင်းနဲ့ဓမ္မနဲ့ပေါင်းစုံလိုက်တဲ့အခါဓမ္မဤရုပ်ပေါ်မှာအနှစ်သာရမရှိတဲ့တရားကိုဒီလိုပဲဓလစီကြီးများမြင်နေသလားသိနေသလားတခါကြီးဒီလိုတော်လည်းမမြင်သေးဘူးဗျာ။တခါတလေမှနှလုံးသွင်းလိုက်တဲ့အခါအနှစ်သာရမရှိတယ်လို့ပဲတခါတလေမှတွေ့တာဗျာ။အဲ့တော့ဘယ်လိုများမြင်ပါလဲ။လည်းဦးကနဦးလည်းဦးမြင်နေတဲ့အမြင်မျိုးကဘယ်လိုများတခါကြည့်မြင်ပါ။တပည့်တပည့်တော်ကမိမမြင်မိမပဲသိလိုက်ပါလိမ့်တယ်ဗျာ။ယောက်ျားမြင်ယောက်ျားပဲသိလိုက်ပါလိမ့်တယ်ဗျာ။ဒါမြင်တခါကြည့်မြင်တဲ့ဥစ္စာဟာညက်သမုတ်သေးတာဆိုတဲ့အမြင်မဟုတ်ဘူးပေါ့။တည်နာပြီးနှလုံးသွင်းလိုက်တဲ့အချိန်ကမှအနှစ်သာရမရှိတဲ့တရားကိုမြင်တာပေါ့ဒါပဲမြင်ပါလေဗျာတဲ့န
နှလုံးသွင်းလိုက်မှာဒါလည်းမြင်ပါတယ်ဗျာ။ဩဒကာကြီးတရေလာလေးမြင်လေးတာကိုတလေးကြီးကြီးမြောင်နှလုံးသွင်းပေါ့ဒကာကြီးကဦးချင်းကအမိတ်ရှိတယ်။တလေးကြီးမြောင်နှလုံးသွင်းမှာဒကာကြီးရဲ့အဲ့ဒီလိုပြောလိုက်တလေးကြီးကြီးမြင်တော့နှလုံးသွင်းမှာဒကာကြီးရဲ့ဒကာကြီးလည်းပဲနေနာမှာဒကာကြီးလို့ပုံပုံလို့တရင်းသားတွေကထည့်ပြီးတော့လောကကြီးမှာတရင်းသားတွေကထည့်ပြီးပြင်ညာလိုက်လို့ရှိရဲ့ငါပြင်ညာအထုတ်တဲ့ဥစ္စာအမြင်ပေါ်မှာအယူမမှမပျောက်ပြီးတော့မိစ္ဆာအတိပျောက်ပြီးတော့သမာအတိလေးပြီးဟုတ်မိစ္ဆာပယ်ပြီးသမာတိဟုတ်အသင်းတစ်ခုခေါ်လာလို့ရှိရင်အသင်းပေါ်မှာကာမကိလေသာຢာကခေါမနေအမြင်ပေါ်မှာမျက်စိနဲ့အသင်းနဲ့တက်ခဲ့လိုက်တဲ့အချိန်ကကာမကိလေသာပယ်ပတ်ထားတော့ဘယ်လိုမြင်လို့ပယ်ပတ်တယ်လဲပယ်ပတ်ဖို့အမြင်ပေါ်မှာမျက်စိနဲ့မြင်လိုက်တဲ့ပုံမှာကိလေသာအာသောကယူစည်းခြင်းကိလေသာအာသောကခန်းချောင်နေဖို့ဒကာကြီးတို့လိုနိုင်ငံကျော်အဲလက်အရီတာချုပ်ကြီးသတင်းစာတွေကဖဲ့ပြီးပြညာပြီးတော့တလောကလုံးဖြန့်ပြိုးနေတဲ့အဲဒီလာကြီးပါဒီလိုများပုတ်ခန္ဓာကိုယ်ကကိုမြင်ပြီးတော့ဝိပဿနာဉာဏ်ဝိပဿနာစိတ်နဲ့ကျိုးစားအထုတ်ပြီးတော့ဒီလိုများသတင်းစာတွေကဖဲ့ပြီးပညာမောက်ခတ်လိုက်မယ်ဆိုလို့ရှိရဲ့ဖြင့်ဒကာကြီးလောကကြီးလူတွေဟာရကြပါပဲပေါ်တာပါကြီးဖြစ်ကြမယ်သရဂါကြီးဖြစ်ကြမယ်အနာဂါကြီးဖြစ်ကြမယ်ယဟန္တာကြီးဖြစ်ကြမယ်လောကကြီးမှာဒကာကြီးတို့ပုံပေါ်အော်နေပါရမယ်ဆိုလို့ရှိရင်တရားကြီးနောက်ကပုံကိုယ်လေးလည်းနေပါရမှာပဲညာအဲဒီတော့တရားကြီးကဒီလိုများပြုလိုက်လို့ရှိရင်ကောင်းပါပဲတရားကြီးကလုံရင်တော့ကျူးကျင်းတော့တိုက်တော့မှလည်းသူ့ကိုအသိကြနေပြီတရားကြီးကတပြေတော့ကဗျာဒါနဲ့ပဲညနေတာပါပဲဗျာတဲ့ဘုရားကဟောတာလေအဲပထမအွယ်ဒုတိယအွယ်တတိယအွယ်ဒီအွယ်ဟောတာပါလေဗျာတဲ့တပြေတော့အချိန်ကုန်နေပြီဗျာအိုးစင်းကလည်းသာလို့မတတ်တော့သူပြောလိုက်တဲ့ဥစ္စာဘုရားကဟောတာကတော့အချိန်အခါပိုင်းထားလိုက်တဲ့ဥစ္စာပုံကုန်တဦးတယောက်ကအတိတ်ကပါရမီရည်ညံ့တာပါရမီညံ့တာကတော့အဲ့တော့ပြတ်သွားလို့အပေချသွားတော့ဘယ်လိုဟောလဲဘုရားကဩဒီတကားဟာနာမည်တော့မသိပါဘူးဒီတကားဟာပထမအယွယ်မြတ်ရှင်းလိုက်လို့ရှင်အနာဂါယဟန္တာဖြစ်နေဖြစ်မှာပဲဘုရားကတော့ပါရမီတရှင်ညာတော့ရတယ်ပထမအရွယ်ရှင်းလိုက်တဲ့အချိန်ကမှအနာဂါယဟန္တာဖြစ်ပါပဲဒုတိယအရွယ်မှာရှင်းလိုက်လို့ရှင်းလို့ရှင်းရသဒ္ဒါရံဖြစ်ပါပဲတတိယအရွယ်ရှင်းလိုက်လို့ရှင်းရသောတာပန်ဖြစ်သေးတယ်အခုမကျင့်မဲနဲ့ပါရမီတွေပါပါပြည့်သားနဲ့မကျင့်မဲနဲ့ပေဘောချာတော့အပေကျသွားပြီဩအဲ့တော့ဒကာကြီးအယွဲဆိုတာကအခုလောက်ကိုအသိရှိရင်ပြီးပါလေ။တရားဆိုတာဥသိန်းတော့နာတလက်ထဲနဲ့သိမှုသိเสียမှာလို့ပါဘူးဗျ။နာတလက်ထဲနဲ့သိเสียမှာလို့ပါဘူး။အခုဒကာကြီးထိုင်နေတဲ့ဥစ္စာကဥသိန်းရှိမှ။ဒကာကြီးကျုံ့ုံလည်းမထိုင်နိုင်ဘူး။တမင်လည်းခွေလည်းမထိုင်နိုင်ဘူး။ကလထိုင်လေးပေါ်ထိုင်တယ်ဒကာကြီး။ကလထိုင်လေးပေါ်ထိုင်တော့ဒကာကြီးဥပါဒါနဘာရှိနေလဲဆိုတာဥပါဒါနဥပါဒါနဲ့ခန္ဓာဆိုတာသိတယ်။ဘုရားခန္ဓာ၅ပါးဟောတာလေ။ခန္ဓာ၅ပါးဟောတာတော့ဒကာကြီးဥပါဒာမထိုင်နိုင်ဘူးလို့ဝေဒနာပြစ်ထားနေတယ်မထိုင်နိုင်တော့ဒကာကြီးဥပါဒာသာယာပြစ်သက်တာကခလခိုင်ပေါ်မှာထိုင်နေရမှာဒကာကြီးဥပါဒာဖြစ်နေတယ်ဥပါဒာဖြစ်နေတော့ဥပဒေကတရားပြေးနေတာကဒကာကြီးကနာတယ်ခဲနဲ့သိစရာလုံးနေမနေဘူးဗျပုံကိုအလိုက်ဇလိုက်အလိုက်ယောဂီအလိုက်ကိုပြေးပါလေဥပဒေကဘယ်လိုပြေးတယ်လဲဆိုလို့ရှိရင်အခုဒကာကြီးထိုင်နေတဲ့ဥစ္စာတရားဟာဖြစ်ဘုရားကဟောတာလေမြင်တာလေတရားကြားတာလေတရားနားနာလေတရားစားတာလေတရားသိတာလေတရားသိတာလေတရားယူတာတရားပောက်တာတရားခိုင်းတာတရားအိတ်တာတရားဘုရားကတရားကြီးပဲအဲ့တော့ဘုရားကတရားကြီးပေါ်တော့ဥစ္စာတရားကဟောပောက်သွားလို့ယုတ်ဘောညံဘောပောက်သွားပြီဆိုလို့ချင်းဒကာကြီးပုဂ္ဂိုလ်အလိုက်ဇလိုက်အလိုက်ယောဂီအလိုက်အခုယောဂီတွေထိုင်နေတာမတွေ့ဘူးလားဒကာကြီးယောဂီတွေထိုင်နေတာယူတဲ့ပုဂ္ဂိုလ်လည်းရှိတယ်ယူတဲ့ပုဂ္ဂိုလ်ရှိတယ်ကြည့်တဲ့ပုဂ္ဂိုလ်ရှိတယ်၊တိုးတဲ့ပုဂ္ဂိုလ်ရှိတယ်၊ဝါတဲ့ပုဂ္ဂိုလ်ရှိတယ်၊ပိန်တဲ့ပုဂ္ဂိုလ်ရှိတယ်။ပုဂ္ဂိုလ်အမျိုးမျိုးအစားစားအသင်းအမျိုးမျိုးရုပ်အမျိုးမျိုးရှိပါလေတကယ်။အသင်းအမျိုးမျိုးရုပ်အမျိုးမျို
အယက်ကလည်းအမျိုးမျိုးသံဃာနာကလည်းအမျိုးမျိုးအသင်းအမျိုးမျိုးအမျိုးမျိုးစိတ်တွေကလည်းအမျိုးမျိုးပါလောဘကြီးတဲ့ပုဂ္ဂိုလ်လောဘများနေတဲ့ပုဂ္ဂိုလ်ဒေါသကြီးတဲ့ပုဂ္ဂိုလ်မောဟပုံဝါပြီးဖယားမတရားမသံဃာမမသိတဲ့ပုဂ္ဂိုလ်မောဟပုံဝါနေတဲ့ပုဂ္ဂိုလ်ဒီပုဂ္ဂိုလ်တွေကစိတ်အလိုက်ဇလိုက်အလိုက်ယောဂီအလိုက်ပြေးပါလေတခါကြီးနာတယ်လည်းချင်းနဲ့သိစရာမလိုပါဘူးတခါကြီးအခုထိုင်းနေဥစဉ်တရားပြေးတာကတော့ပုဂ္ဂိုလ်အလိုက်ကြည့်ပေးပါလေအသက်ကြီးကြီးပေတဲ့တို့တော့မလုံနိုင်ပြည်ပါဘူးဆိုလို့ရှိရဲ့အဲအသိရှိရင်ပြေးပါလေဘုရားကလည်းအသိဟောပါလေဒကာကြီးပဲအသိရမဲလို့လေဒကာကြီးထိုင်မှသိနေလို့ရှိရဲ့ကလထိုင်ပေါ်မှာထိုင်မှသိနေလို့ရှိရင်ထိုင်နဲ့တရားပေးတတိတော်တော့ဗျာကလထိုင်ပေါ်ထိုင်မနေနိုင်ဘူးဗျာတတိတော်တော့နေဒီဥသာလေးကိုကြားပြီးတော့ဒါလေးနေရမှာပဲတတိတော်တိတ်တိတ်ပါလေဘုရားလို့ဆိုရဲ့အဲ့ဒီလေဒီဥသာကိုအတန်လေးကိုသာယာနှစ်တဲ့အတန်လေးကိုလေဒီဥသာကိုတရားပေးမယ်အတန်ပေါ်ကိုတရားပေးမယ်ဒီလိုမှမဟုတ်ဘူးတတိတော်တော့ဗျာမွေးတာလေးသိတာလေးတိုင်တာလေးပဲတတိတော်ဒါလေးပဲအာယုပြုပြီးနိုင်နေပါလေဘုရားကိုယ်ကအဲ့ဒီအနတ်ဘောကနေပြီးတော့အဲ့ဒီအနတ်ဘောကဒီတရားပေးမယ်တတိတော်တော့အနတ်လည်းမလို့မနိုင်နေပါဘူးဗျာလေဒီဥသာနေလည်းမကြိုက်ပါဘူးဗျာထိုင်နေမထိုင်နေပါဘူးဗျာတတိတော်ကတော့မကိုလားကွာပြီးတော့တခါတည်းကိုဖာလူသာလေးကိုသတိလေးလေးပေါက်ပြင်ပါလေဗျာအဲဖာလူသာတောက်တဲ့ပေါက်တဲ့တရားပေးဖာလူသာတောက်ပေါက်တဲ့တရားပေးတတိတော်ကဖာလူသာမတောက်ပါဘူးဗျာတဏီလုံးအိတ်ရှင်ပါလေဗျာဒကာကြီးအိတ်တဲ့တရားပေးတတိတော်တော့ဗျာအိတ်တာတော့မအိတ်နိုင်ပါဘူးဗျာတတိတော်တော့အဲဘယ်လိုနေနိုင်လဲတကားကြီးအိတ်တော့မအိတ်နိုင်ပါဘူးဗျာတတိတော်တော့ဈေးညံလေးကြောက်နေမှာဈေးညံလျှောက်တဲ့တရားပြီးဘုရားကအကုန်တရားကြီးဟောတယ်အဲ့ဒီတော့တရားကြီးဟောတော့အကုန်လုံးတရားကြီးပဲတကားကြီးမှန်လားပါဗျာတတိတော်အသက်ကကြီးနေလို့ပါဗျာအသက်ကလည်းကြီးသွားပြီတဲ့တတိတော်ရပါတယ်တကားကြီးတကားကြီးအသိရှိလို့ရှင်ရပါတယ်အဲ့ဒီတော့တကားကြီးဟာလုံးမယ်ဆိုလို့ရှင်ရပါတယ်အဲ့တော့လုတ်ကြည့်ပါအရေးကြီးဆုံးအချက်ကတော့တရားကြီးသိလို့ရှိရင်တော့တရားကြီးဒိဋ္ဌိပြုတ်ရင်ပြုတ်မပြုတ်လို့ရှိရင်တော့လူရောညာရောဓမ္မရောတာတော့တရားကြီးဘယ်များသွားမယ်ထင်လဲဒိဋ္ဌိမပြုတ်တော့ဒိဋ္ဌိဆိုတာဘယ်မှာရှိအဲဒိဋ္ဌိဆိုတဲ့ဥစ္စာအစ္စကသန္တမဟာဘုသက်ကြီးလေးပါဘောကရုပ်ဝေဒနာဘောမှာဒိဋ္ဌိရှိတယ်အပေလေးပါသွန်းချတာဘယ်သူကသွန်းချလဲဝေဒနာကသွန်းချတယ်ရုပ်ဝေဒနာဘောကသွန်းချတယ်ဘယ်လိုသွန်းချလဲဘယ်အသည့်ညှိုးလဲလို့ဒဂါကြီးကမင်းစရာအကြောင်းပြရှိတယ်။သေဂါကြီးသေသေကြတယ်။ဓာကြီးလေးပါရှိတယ်ဒဂါကြီး။ဓာကြီးလေးပါရှိတဲ့အ냐ကပထဝီဓာတ်အာဘောဓာတ်တိသောဓာတ်ဝါယောဓာတ်။ဓာကြီးလေးပါရှိတဲ့အ냐ကပထဝီဓာတ်ကသတ်မဲ့ပုဂ္ဂိုလ်။အာဘောဓာတ်ကသတ်မဲ့ပုဂ္ဂိုလ်။တိသောဓာတ်ကသတ်မဲ့ပုဂ္ဂိုလ်။ဝါယောဓာတ်ကသတ်မဲ့ပုဂ္ဂိုလ်။ဓာကြီးလေးပါသဘာဝကသတ်ပါပဲ။ဒီဓာကြီးလေးပါသဘာဝသတ်မဲ့ဆိုလို့ရှိရင်သင်လိုက်သင်လာမယ်တောင်းလာမယ်ထုံလာမယ်ကျင်လာမယ်မိဒီခိုင်လာမယ်အဲပေါ်လာမယ်ရင်းနဲ့ကကြက်လာမယ်ကိုရင်ပူလာမယ်အေးလာမယ်မူးလာမယ်ရင်းရင်လာမယ်တုတ်ကြလာမယ်ဆိုလို့ကျအဲတင်းနေတောက်နေထုံနေတင်းနေအောင်နေကြိုက်တယ်ပူရဲအေးတယ်လို့များဒီလိုများသိပြီးသိရမယ်ဆိုရင်တရားကြီးသွားတော့အဲ့တော့သူကဘယ်လိုပြောလဲဘယ်လိုဘယ်လိုသွားတာလဲဗျာအဖေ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 ဘယ်လိုပြောလဲအဖေလို့အဲ့တော့သင်သွားမှာပေါ့လူတိုင်းသိနေတာကဒါကိုအဲ့ဒီတော့လူတိုင်းသိနေတာကတင်းနေတောက်နေထုံနေတင်းနေအောင်နေအဲ့ဒီလိုများတရားကြီးကြီးသိလို့ရှိရင်လူသတိသိလူဆယ်သိသိလူတယောက်မှဖြစ်ဘူး။ဘာကြောင့်မဖြစ်တယ်လဲလို့မရှိတဲ့တရားကြီးကိုရှိတယ်လို့ထင်နေတယ်လို့သဘောသိတာမဟုတ်ဘူး။လူတိုင်းလူရောနတ်ရောဇမာရောသိလို့ရှိရင်အဲ့ဒါဘယ်သွားမယ်များထင်တယ်။လူရောနတ်ရောဇမာရောဒိဋ္ဌိမပြုတ်သမျှကာလပတ်လုံးဒါမြင့်ဖရားတဲ့။ပုရုဇေတရားအပေကြီးပဲလား။ပုရုဇေအပေကြီးရဲ့လို့ဒီလိုမပြောပါဘူး။ဒိဋ္ဌိမပြုတ်တဲ့ပြောပုဂ္ဂိုလ်ပြောတာ။ဒိဋ္ဌိပြုတ်တာမပြုတ်တဲ့ပုဂ္ဂိုလ်တဲ့။အရှင်ဘုရားကဒိဋ္ဌိမပြုတ်တာပြုတ်တာတော့ကိုယ်တော်အရှင်ကအားကြည့်ပါလေဘုရားကိုယ်တော်ကအနာအားကောင်းတယ်အဲကိုယ်တော်နဲ့ဒကာကြီးကိုယ်တော်အရှင်ကကဘာသာစပြည့်တဲ့ကကိုယ်တော်တွေပြုတ်လိုက်အဲ့တော့အကုသို့စိတ်နဲ့ကုသို့စိတ်နဲ့ချိန်ပေးလိုက်ဒကာကြီးဒီနေ့ကိုကုသို့စိတ်ကလေးကဘယ်တော့ဖြစ်တယ်လဲဒါနာမှုလေးကိုပြုတ်တဲ့ကံကဘယ်တော့ရှိတယ်လဲသီလသောက်တည်တဲ့ကြောင်းဝွားပြီးနိစ္စဒိဋ္ဌဝါဒိဋ္ဌအဲဒါလေးတွေဒီကံလေးကဘယ်တော့ရှိလဲဒါနမှုပြုတ်နေတဲ့ကံကဘယ်လောက်ရှိသလဲ24နာရီရှိတဲ့အနေကဒကာကြီးဒကာ6ပေါက်ကအာယုံကအာယုံ6နဲ့တိုက်ခိုက်တိုင်းတိုက်ခိုက်တိုင်းအကုသို့ကံလေးဖြစ်နေတဲ့စိတ်ရဲ့
ကုသိုလ်ကံဖြစ်နေတဲ့စိတ်တွေရကုသိုလ်ကံဖြစ်နေတဲ့စိတ်ကဒါနမူလီတခုပြုမှသာလေအဲစေရနာကံဖြစ်နေတဲ့သီလသွားပြီးကြောင်းသောက်ပြီးမှသာလေသီလကုသိုလ်ကံစိတ်ဖြစ်နေတယ်24နာရီရှိတဲ့ငကအပေလေးပါကုသေတတ်တဲ့ကံလေးကမျက်စိတကနာရကနှကောင်းတကပစ္စတကကိုရကမနောတကတလား6ပေါက်အာယုနာအာယုဆောင်တဲ့တိုက်ခိုက်တိုင်းတိုက်ခိုက်တိုင်းမျက်စိကလည်းသာယာနှစ်တဲ့အသင်းလေးကိုမြင်လိုက်တော့သာယာနှစ်တဲ့ຢာကဖြစ်နေတယ်မနာယာတော့အသင်းကိုမြင်လိုက်တော့မကြည့်တင်တဲ့စိတ်ဒေါသဖြစ်နေတယ်အဲနားနဲ့အသာနဲ့ကြားလိုက်တဲ့စိတ်ကအနာဣအပေါ်မှာတိုက်နေတဲ့အသာလေးကိုကြားလိုက်တော့သာယာနှစ်တဲ့ຢာကစိတ်ဖြစ်တယ်အနာပေါ်မှာမကြိုက်မနဲ့တဲ့အသာလေးကိုကြားတော့မကြားတဲ့စိတ်ဖြစ်တယ်ဒေါသဖြစ်တယ်အနမောမှာအနနဲ့နှာခေါင်းနဲ့ကြည့်မှန်လိုက်တဲ့အချိန်ကလည်းအနမောမှာစိတ်တွေစိတ်တွေအနလေးကိုနားလိုက်တော့သာယာနဲ့စိတ်တွေယာကဖြစ်တယ်ယာကစိတ်ကြီးဖြစ်နေတယ်မတိုင်းနေတဲ့စိတ်တွေအနကိုနားလိုက်တော့မနိုင်နေတဲ့စိတ်ကြီးဒေါသဖြစ်တယ်လျားနဲ့ယာသာနဲ့စားလိုက်တဲ့အချိန်ခါမှလည်းစိတ်နဲ့စိတ်တွေအယာသာနဲ့စားလိုက်တော့ယာသာဤရုပ်ပေါ်မှာယာကစိတ်ဖြစ်တယ်မတိုင်းနေတဲ့စိတ်တွေအယာသာစားပြီးတော့မစားခြင်းနဲ့စိတ်ဖြစ်နေတဲ့ဒေါသကိုယ်နဲ့အတွေ့နဲ့ကြည့်မှလိုက်တဲ့အချိန်ကသာယာနှစ်သက်တဲ့အတွေ့လေးကိုတွေ့လိုက်တော့နုညသိမ့်မိုးတဲ့အတွေ့လေးကိုတွေ့လိုက်တော့သာယာနှစ်သက်တဲ့ယာကဖြစ်တယ်။မသာယာတော့အတွေ့တွေ့လိုက်ပြီးတဲ့အစ္ဆကဗန္နကတန်တိလေးပါပေါ်ပြလာတော့သင်တဲ့ဝေဒနာတွေတောင်းတဲ့ဝေဒနာတွေထုံတဲ့ဝေဒနာတွေအောင်းတဲ့ဝေဒနာတွေကြိုက်လာတဲ့ဝေဒနာတွေကြက်ပြလာတဲ့ဝေဒနာတွေတွေးရကြလာတဲ့ဝေဒနာတွေပူတဲ့ဝေဒနာတွေအေးတဲ့ဝေဒနာတွေလှုပ်တဲ့ဝေဒနာတွေတွန်းတဲ့ဝေဒနာတွေကံတဲ့ဝေဒနာတွေရင်းရိုင်းတဲ့ဝေဒနာတွေဒီဟာကြီးပေါက်ပြန်လာတော့မခံစားကြဘူးဆရာဝန်အားကိုးတယ်တခါကြီးမခံစားကြတဲ့စိတ်ကဒေါသပေါ့အဲမနှောတဲ့ဓမ္မကိုပေါက်ဆောင်လိုက်တဲ့စိတ်ကသာယာနှစ်သက်တဲ့ဓမ္မလေးကိုသိလိုက်တော့သာယာနှစ်သက်တဲ့ຢာကစိတ်ဖြစ်ပါလေမသာယာတော့ဓမ္မကိုသိလိုက်ပြီဆိုတော့မသိခြင်းတဲ့စိတ်ကဒေါသအဲ့ဒီຢာကဒေါသဖြစ်တာဘာကြောင့်သိတယ်လဲဒုက္ခဝေဒနာဒုက္ခဝေဒနာဥပ္ပကဝေဒနာဝေဒနာကိုလည်းမသိဘူးအဲနာယုတ်ကိုလည်းမသိဘူးပြင်းညာလည်းမသိဘူးပရမတ်လည်းမသိဘူးအကျောင်းကြောင့်အကျိုးဖြစ်နေတဲ့ဥပါဒာနဲ့ခန္ဓာဖြစ်နေတာလည်းမသိဘူးမသိတော့အဲ့ဒါမောဟဘုံမှန်းရင်းတော့သစ္စာလေးပါးမမြင်ရင်းကြောင့်မျက်စိပေါက်ကလည်းအကျောင်းအကျိုးသစ္စာလေးပါးကိုမမြင်လို့မျက်စိပေါက်ကလည်းမမြင်တော့ຢာကနဲ့ဒေါသဖြစ်ပြီးတော့အဲ့ဒါမောဟဘုံမှန်းရင်းကြောင့်မလို့မျက်စိကလည်းຢာကရဲ့ဒေါသရဲ့မောဟရဲ့အစ်တခုပေါ်လာရဲ့အတန်တခုပေါ်လာလဲအတန်ပေါ်မှာຢာကရဲ့ဒေါသရဲ့မောဟရဲ့အနတ်တခုပေါ်လာလဲຢာကဒေါသမောဟလျာနဲ့ရာလာနဲ့စားလိုက်တဲ့အချိန်ကယာကဒေါသမောဟကိုယ်နဲ့အတွေ့နဲ့ထိမှန်လိုက်တဲ့အချိန်ကလည်းအတွေ့ရုပ်ပေါ်မှာယာကနဲ့ဒေါသမောဟမနှောနဲ့ဓမ္မနဲ့ပေါင်းစုံလိုက်တဲ့အချိန်ကဓမ္မရုပ်ပေါ်မှာယာကနဲ့ဒေါသမောဟအဲ့ဒီစိတ်တွေကတခါကြီးလေးဒီလေးဒီသင်္ဘောဒီလေးရင်ပြန်ဒီမော်တော်ကားဒီနိုင်ငံခြားကူးတဲ့သင်္ဘောဒီနဲ့သင်လို့ကုန်နိုင်သလားယာကလေးကိုသိတဲ့ခဏလေးကိုဒါနမှုလေးပြုလိုက်သီလမှုလေးဆောက်တည်လိုက်နဲ့အဲ့ဒါလေးကကာလဘလို့ရှိသလဲဘယ်အားပါလဲတကကြီးလေအဲ့တော့မပြောတော့ဘယ်အားပါလဲအဲ့ဒီတော့တရားဓမ္မပြရတဲ့24နိုင်ရှိတဲ့အ냇ကအကုသို့ကံအပယ်လေးပါကြာရောက်မဲ့ကံလေးຢာကကံဒေါသကံမောဟကံဒီကံတွေကပြုလုပ်ထားတဲ့ကံတွေကတည်တည်လဲတည်နေမြန်နေတည်လို့မကုန်နိုင်ဘူးဒါနမှုလေးကတော့ဉာဏ်သာဉာဏ်သာသီလမှုလေးကညာညာဒါကြောင့်မလို့ဒါနမှုညာကဘာသာသတ္တိရဲ့ချက်ကပြုကျင့်လာတာအခုဟာဖြင့်ကဘာသာသတ္တိရဲ့ချက်ကလုံလာတဲ့ကာဏီပဲအခုပုံပုံတွေလုံနေကြတယ်သီလအချိန်ခါကျတော့ဘယ်သွားလို့ဘယ်လာရမှမသိဘူးဘယ်သွားလို့ဘယ်လာရမှမသိတော့ဘာဒီအားကိုလည်းကာဏီပဲအားကိုတို့ပြုလာတာပဲအဲတို့လူထားတာပဲအဲဘုရားဘုရားကြီးကိုလာပြီးတက်ပြီးတော့တို့ရှိခိုးနေတာပဲဒါပြက်ကံရပါလေကုသိုလ်ကံရမယ်ကံပေါ်တဲ့သင်္ခါအကျိုးပေးနိုင်တယ်။ကံမပေါ်တဲ့သင်္ခါကြတော့ခန္ဓာ၅ပါးယုံနဲ့တရားပြတ်တော်မယ်ဆိုတော့မိစ္ဆာတိတိကြီးကအပယ်ကျွန်းချလိုက်တော့ကျွေတုံဘုရားကြီးတက်ပြီးတော့အာယုပြုနေတဲ့ကုသိုလ်ကံတွေကလည်းမြင်ပါ့ထူမယ်။ဒါနာမူရီပြုနေတဲ့ဒါနကုသိုလ်ကံတွေကလည်းမြင်ပါ့ထူမယ်။ကျောင်းကိုသွားပြီးတော့နိစ္စဂီတာဝါဒိတာဝိတုကာတဒနာမာလကန္တာဝိလိပနာကာရဏမန္တနာဝိကုရဏတနာဝေရမဏိသိက္ခာပရဏမာရိယာမိတို့အဲ့ဒီသီလတွေကလည်းရှင်ဘတ်တို့သူတို့ကံပေးမယ်လို့သောက်အပယ်လေးပါးကိုဟိုးတဲ့မိစ္ဆာတိတ်တိတ်ကတွန်းချလိုက်အယူမအမမအစွဲမ
ဝေဒနာတစ်ခုပေါ်လာတဲ့အချိန်ကနားလိုက်တာ၊ကဲလိုက်တာ၊ပူလိုက်တာ၊အေးလိုက်တာကအဲ့ဒါကျတွန်းချလိုက်ရင်အဲ့ဒါကကျတွန်းချလိုက်ပြီဆိုလို့ရှိရင်အပယ်လေးပါးရောက်သွားပြီဆိုဒါနကလည်းမကယ်နိုင်တော့ဘူး။သီလကလည်းမကယ်နိုင်တော့ဘူး။သမထကလည်းမကယ်နိုင်တော့ဘူးဒကာကြီးကြီး။အဲ့ဒါကြောင့်မို့ဒကာကြီးကိုလုံးပါလုံးကိုသင်ကတိုက်တွန်းပါလေ။ဒကာကြီးလုံးပါအဲ့ဒါကြောင့်မို့ဒကာမကြီးဒီဒကာကြီးအခုလာရောက်တဲ့ဒကာရောမကြီးမနုဿတဒုံလမရာခဲလို့တရားရလာတဲ့ဥသာဟာဒုံလမတရားကြီးအမတန်ကြုံတဲ့ခဲလူရဲလို့ဖြစ်လာတာလူပြည့်ကျွတ်နှအောင်လို့မှာလူပြည့်ကျွတ်အခုဟာဒကမာကြီးတို့လူရဲလို့တော့ဖြစ်လာတယ်လူရင်းသာဖြစ်အောင်မလုပ်ကြဘူးတချို့လူရင်းသာဖြစ်အောင်မလုပ်တာဘာကြောင့်လဲတဲ့ဒါနကုသိုလ်ကံသီလကုသိုလ်ကံလေးနဲ့ဒါလေးနဲ့ပြည့်စုံတာကဘာနာတတ်ပြည့်တဲ့ကပြည့်စုံလာတဲ့ကံတွေဟာဒီကနေ့ဟာလေဒီလဲဒီသင်္ဘောဒီလေးများနဲ့ဒီလိုကုန်ဒါကြောင့်မလို့လူဖြစ်လိုက်၊နတ်ဖြစ်လိုက်၊ဓမ္မဖြစ်လိုက်ဒါတွေဖြစ်ဒါတွေပြည့်ပြာတော့ရောတဲ့ဒုက္ခကြီးပဲရဘယ်ဒုက္ခကြီးရလဲကိုရမယ်၊နာရမယ်၊သိရမယ်ပြည့်ပြည့်လေးတဲ့ယုံနာနေပဲအဲကြောင်းလွဲတဲ့သဘာဝတွေတရားတွေပြိဿမှုပလဲကြဒါဒီဒုက္ခကြီးပဲရတယ်အခုတည်းကပဲတရားတွေပဲလူတင်တာတွေ့နှက်သက်ပြီးဒါတွေပဲသိတယ်ဒါကြောင့်မလို့သာသနာကြီးနဲ့လည်းကြုံကြိုက်ရခဲ့တော့တရားလဲလူရဲလို့လည်းဖြစ်တာဓမ္မယရဏာတွေကအမြုပ်မြုပ်အယွာယွာပွင့်လဲနေသုံးသုံးပဲပြီးပါလေမိတဲ့အချိန်ကမှရခဲ့တော့တရားသစ္စာလေးပါတရားတို့များကြီးရမယ်ဆိုလို့ချင်းအတိဒုံလမတတ်တာလေဘုရားကလူရဲလို့လည်းဖြစ်လာတယ်တော့ကိုယ်တည်းကသာလို့မတတ်လို့သဘောပြောခြင်းလို့အဲသာလို့ကတော့သူတို့ရွတ်လိုက်ရင်သိတယ်အဲ့ဒီတော့ရခဲ့တော့တရားဒုံလမတရားဆိုတဲ့ဥစ္စာအဲလူရဲ့လို့ဖြစ်လာတာလည်းတပတ်ဒုံမပဲအဲဘုရားကဒုံမရခဲ့လို့တရားရတာကိုလူကပေါ်လာသာသနာကြီးကလည်းပြီးဖို့ဟာအနံခဲရင်နတ်ကြီး၆တက်ကပန်းကိုရဖို့ဟာကလွယ်သာသနာကြီးပြီးဖို့ဟာဘုရားတခုတခုသာသနာကြီးပြီးဖို့ဟာအနံခဲရင်အဲအဲ့ဒီတော့ပြီးပါသေးရဲ့သားနဲ့ပြုတ်ကျင်တာအတိတ်ကပြုတ်ထားတဲ့ငါးပါးတိလာကြီးတွေနဲ့တင်းတိမ်ပဲစေပါးဒီလာလေးတွေနဲ့တင်းတိမ်မယ်ဆိုလို့ရှိရင်ကိုချိုးနေကြ။ဘာကြောင့်ကိုချိုးလဲဓမ္မတာကို။အဲ့ဒီတော့ဓမ္မတာဌာနဓမ္မတာသီလနဲ့ပဲတင်းတိမ်ရောင်ရဲကြမယ်ဆိုလို့ရှိရင်အာဟုတရားအာခါတရားမရှိဘူး။အခုဒကာဒကမတာအာဟုတရားအာခါတရားဘုရားသာသနာကြီးနဲ့လည်းပြည့်ရဲ့ဓမ္မယရဏာတွေလည်းတွင်လင်းတယ်။သုံးခုသုံးပလဲသူရဲလို့လည်းဖြစ်လာတယ်။သုံးခုသုံးပလဲပြည့်ရဲ့သုံးခုသုံးပလဲပြည့်ပြီးတော့အာဟုရအောင်အားထားရအောင်ပါဘုဓမ္မယရဏာတွေပွင့်လို့သစ္စာ၄ပါးတရားတော်များကြီးတွေပွင့်နေပြီဝိပဿနာတရားတွေပွင့်နေပြီအဲ့ဒီလိုဉာဏ်အားထုတ်ကြမယ်ဆိုလို့ရှိရင်ဒီပါဒနာကြီးကိုပြီးအောင်တက်ကြဒီလိုမှမလုပ်ကြဘူးဆိုရင်ဓမ္မတာလေးတွေနဲ့ရောင်ရဲပြီးတင့်တိမ်နေကြမယ်ဆိုလောကီသီလလေးနဲ့တင့်တိမ်မယ်လောကီဒါနလေးနဲ့တင့်တိမ်မယ်ဒါလေးနဲ့တင့်တိမ်မယ်လောကီသမထာလေးနဲ့တင့်တိမ်မဲ့ဆိုရင်ဒီဃာကြီးဆက်ပဲသွားလို့ပဲလာရမှာအဲ့ကိုစိတ်ကိုစိတ်ပေါ့ဒီဃာကြီးဆက်ဆက်ဆိုလို့ချင်းအရိယာများကတော့စိတ်တွေသိထားတော့သိရင်ကပဲစိတ်နဲ့သိတော့မယ်ဆိုသိထားတယ်ပုရုษေပုဂ္ဂိုလ်ကတော့ဘာလို့အားကိုးလဲဒါနနဲ့သီလအားကိုးအားကိုးတော့ဒီဃာကြီးဆက်ဆက်ဒါပဲအာယုပြုဒါလည်းပဲအာယုပြုနေဒါနနဲ့သီလကိုအာယုပြုနိုင်လားတဲ့စေရနာကံကိုဘုရားဟောတယ်စေရနာလေးကိုရှုနိုင်ဖို့ကအနံ့ပေးရဲ့သီလနာရှုနိုင်လို့ရှိရင်ဒါနမှုလည်းလက်တိ၆ခါရောက်နိုင်ပါလေ။သီလမှုလည်းလက်တိ၆ခါရောက်နိုင်ပါလေ။ဒါနမှုသီလနာကိုပဲလို့ရှုမလဲ ਪਰ မသဘောတရား။သီလမှုသီလနာကိုပဲလို့ရှုမလဲ။သီလနာခံရမယ်။အဲ့ဒီတော့သီလနာလေးကိုပဲလို့ရှုကြမလဲ။အဲ့တော့ဒါနမှုလည်းလက်တိရပါလား။သီလမှုလည်းလက်တိရပါလား။အဲ့ဒီသီလာကြီးဆက်ဆက်ကြတော့အခုလူပြည့်ကြီးမှာယုတ်ဝေဒနာကအမတန်ကြမ်း။ကြမ်းတော့လားပေါ့။ညဝေဒနာအမတန်ကြမ်းတော့ဒုက္ခဝေဒနာပေါ်မှာဝေဒနာတနာကုပြီးတော့ဥပါဒတရားကြီးဖြစ်ပြီးတော့ခန္ဓာ၅ပါးဖြစ်ကြ။ဒါကြောင့်မို့ဘုရားကလောကကြီးမှာယုတ်ဝေဒနာကြမ်းတာအာတိနုနုကာယသတိပိဏဝေဒနာသတိပိဏသိတ္တသတိပိဏဓမ္မာသတိပိဏသတိပိဏတရား၄ပါးထားတယ်။ယုတ်ဝေဒနာကြမ်းတော့အမြန်ဆုံးတရားဟာယုတ်ဝေဒနာတဲ့။ယုတ်ဝေဒနာကိုလိုက်တယ်အတိဆုံးနဲ့အလွယ်ဆုံးနဲ့အမြန်ဆုံးနဲ့သူကပေါ်လွင်ဆုံးနဲ့ဘုရားဟောတာယုတ်ဝေဒနာအနံပြင်းပြတဲ့ဓာတ်ကြီးလေးပါဓာတ်ကြီးလေးပါပြင်းထန်ရောဘုရားတက်တဲ့တုန်းကတော့
ဒီဓာတ်တွေကလူညာနဲ့သူတို့ကဘာကြောင့်လူညာလဲလို့ဆိုလို့ရှိရင်ဘုရားလက်ထက်တုန်းကတော့သူတို့ကသူတို့ဘာသာတွေကကိုကတော့ပဲတွေစားတယ်သူများအဲ့မစားဘူးနှုတ်တွေတော့အဲ့ဒီဓာတ်ကားတွေကကောင်းတယ်လူညာနဲ့ရုပ်ဝေဒနာစိတ်မပြင်းလာပြီလူညာလေးအခုနောက်ပြန်ဆုံးသာသနာမှာရုပ်ဝေဒနာကြီးအမှန်ပြင်းထန်တယ်ပြက်လက်ပြက်အပြက်များတယ်ဘာကြောင့်ပြက်များလဲတဲ့သူများအဲ့ဒီစားကားတွေကသူ့နဲ့တည်းဟုတ်ဝေသာရီသားလည်းကျသာရီသားလည်းပဲသာရီသားလည်းငါတော်တီသားလည်းအကားမှန်ရင်ဒီတဲကနေပြီးတော့ပိတ်ကြတယ်လည်းအကုန်စားဖြစ်ပါမယ်အဲ့တော့ဒီဟာဒီစားလိုက်တဲ့ဥစ္စာကအဲရုပ်ဝေဒနာကြီးအမတန်ကြမ်းတမ်းကြမ်းတမ်းနေကြောင်ဘုရားကတော့ပြီးတော့အထုနာအထုမရှိသားမြေမြတ်ကျွေးညာတော်ရတယ်ဘုရားကလူကြီးကြီးကဘယ်အခါပြသတိပ္ပံတရားလေးပါသဘောကိုလိုက်ကြည့်ရမယ်တဲ့ကာယအနိကံကာယဥပါဒနာဝေဒနာသတိပ္ပံဝေဒနာဥပါဒနာစေတနာသတိပ္ပံစေတနုပါဒနာဓမ္မာသတိပ္ပံဓမ္မာနုပါဒနာသတိပ္ပံတရားလေးပါဘုရားဟောတာအဲ့တော့သတိပ္ပံတရားလေးပါယုတ်ဝေရဏကျမ်းလို့ဘုရားကသတိပ္ပံတရားလေးပါထားတာဒါကြောင့်မလို့ဒကာဓမ္မဒီပဲပဲသတိပ္ပံတရားလေးပါနဲ့ယုတ်ဝေရဏကျမ်းလို့သတိပ္ပံတရားလေးပါနဲ့လိုက်ကြမယ်ဆိုလို့ရှိရင်ဒီသာသနာကြီးမှာသစ္စာလေးပါတရားလို့နဲ့ဒီရကြပါမှာပဲဒါကြောင့်မလို့ဓမ္မတာလေးတွေတော့မတင်းတိမ်နဲ့လောကီသီလလေးတွေနဲ့တင်းတိမ်နေနဲ့လောကီသီလလေးတွေနဲ့တင်းနေကဘာလာတန်းကျေတဲ့ကဒါရီရောက်တာလူမျိုးသားတွေလည်းသီလပေါက်နေတာအမေရိကန်တွေလည်းသူ့သီလနဲ့သူကမာတွေလည်းသူ့သီလနဲ့သူကရင်တွေလည်းသူ့သီလနဲ့သူကျန်းတွေလည်းသူ့သီလနဲ့သူအကုန်လုံးချင်းတွေလည်းသူ့သီလနဲ့သူဓမ္မတာကြီးတော့လောက်ကြတာပဲဒါနမှုတွေပြုနေအခုလမ်းကြီးပြင်လာလဲဒါနပဲအဲသာဓာကြီးတွေဆောက်တာလဲဒါလားပဲကာလုံးတွေလုံနေနိဗ္ဗာန်ရမလားတဲ့ဘယ်တော့မှမရဘူးဘုရားကတော့ဟောထားပါလေဒါနမှုတစ်ခုဒါနမှုဟာတဲ့ပထဝီမြေကြီးကနေပြီးဘဝရှိအောင်ပုံလို့တဲ့ကံနဲ့ရမယ်ဘုရားဟောတာအဲ့ဒါကြောင့်မို့ကံတရားကနေပြီးဉာဏ်တရားဟုတ်ကိုအချိန်ကြပါလေလို့ဒါနလေးတွေနဲ့တင်းတိမ်မနေပါနဲ့ဓမ္မတာသီလလေးတွေနဲ့တင်းတိမ်မနေပါနဲ့အဲဒီသီလလေးတွေကလည်းမြတ်တဲ့သီလမမြတ်တဲ့သီလရှိပါလေ။တတော်ကလည်းကိုယ်ကိုယ်ကိုထောက်တည်တဲ့သီလမြတ်တယ်လို့ထင်တယ်။အဲဒီတော့မြတ်တဲ့သီလရုပ်တဲ့သီလအယုတ်သီလရဲ့အမြတ်သီလရဲ့သီလတွေကလည်းအများကြီးရှိပါလေ။အဲဒါဘယ်သီလဘယ်သီလလဲဆိုတော့အခုပုဂ္ဂိုလ်ဒီသီလကဘယ်သီလမြတ်တယ်ဘယ်သီလမြတ်တယ်ဆိုတာလည်းမသိကြဘူး။အဲဒီတော့ငါတို့ထောက်တည်ထားတဲ့သီလမြတ်တယ်လို့ဒီလိုယုံယူဆကြတယ်ဘုရားတော်ကြီးကမဟောတာလေသီလဟာ၄စားရှိဘယ်သီလတွေ၄စားရှိလဲတဲ့ရိုးရိုးတန်းဆောက်တည်တဲ့သီလအထူးတည်းဆောက်တည်တဲ့သီလအဲအထူးတည်းဆောက်တည်တဲ့သီလအဲဝိသေသသူများတဲ့သူကဲပြီးတော့ဆောက်တည်တဲ့သီလသီလကဘယ်နှစားတော့ရှိလဲဆို၄စားတော့ရှိလောကီမှာသီလဘယ်နှစားလဲဆရာတော်ကြီးတွေဟောတာလေသီလ၄စားဟန္နာပါရိယသီလဝိသေသပါရိယသီလသီတိပါရိယသီလနိမိန်ကပါရိယသီလသီလ၄စားရှိအခုပုဂ္ဂိုလ်တွေဟန္နာပါရိယသီလဆိုတဲ့ဥစ္စာဘယ်သီလလဲတဲ့ရံမျိုးတော့မပြောတတ်ပါဘူးကွာဦးဇင်းတို့တော့မြင်ရတဲ့သီလပြောပြတယ်ဦးဇင်းတို့တော့မှဟောက်တည်တဲ့သီလကဥပဇင်းတို့လည်းအတိတ်ကလာတော့ကဥပုတ်ကြောင့်တခါတလေရောက်ပါတယ်ဒလစီကြီးလည်းမောက်တည်ပါဘူးတခါတလေရောက်လို့ရောက်ပါတယ်ကြောက်သွားတဲ့သင်္ခါကြတော့လက်ပြနာကြတော့လာပြီဟေးရွာထဲမှာလေဥပဇင်းတို့တော့ပဲမှာလက်ပြနာရွာထဲမှာဆိုဒီကနေ့လို့ကဥပုတ်ကြောင့်ပဲဥစ္စာကိုတခါတည်းကိုငါးကြီးရှားကြတယ်ဝက်သားမျိုးသွားဝယ်ကြတယ်ဝက်သားမျိုးရှားကြလက်ပြနာကိုဥပုတ်ဝက်သားကြီးရှားအဲတချို့လည်းပဲငားရီလိုက်ရှာလက်ကျင်ကဥပုပ်သွားတော့ကောင်းကောင်းလေးစားပြီးတော့ကောင်းကောင်းလေးတော့ပါဘူးအဲ့တော့ဒီကနေ့လိုကနေပြီးလက်ကျင်ကလာပြီးနေကိုဒီကနေ့လိုကနေပြီးတော့ဥပုပ်တော့ပါဘူးအဲ့ဒီမှာသွားပြီးတော့တခါတည်းဝက်သားကြီးဝယ်တယ်တခါတည်းသုံးပြင်းနဲ့သွားတာဟောဒီဦးစင်းတို့တော်တော့ခေါက်ကလေးတွေနဲ့သွားကြသမေးကြိုက်ကလေးတွေနဲ့သွားကြကြောက်ရောက်တဲ့ချိန်ကကျတော့အဲဒီကနေ့လိုကနေပြီးတော့လှုပ်လိုက်တာဟင်းဒီချက်ကမနဲ့ကိုစားလို့ဆိုတဲ့အာယုတွေကဖြစ်နေကြကောင်းကောင်းလေးစားပါဘူး။မျက်မြင်လာကြပြီဆိုဥပုပ်ဆောင်ပြီးတော့သီလခံယူပြီးတော့ကောင်းအောင်စား။အ
အဲ့ဒီလိုအကားနဲ့ဟင်းပေါင်းလေးတွေဖြတ်ပြီးတော့တခါတည်းတက်နေတာကြတော့သုံးကလေးတွေယူပြီးသွားပါရောဗျာ။ကြောက်ကြတော့တခါတည်းသုံးကလေးတွေသံဃာ့အရှင်များများရှိသီလတောင်းပါဘယ်သီလတောင်း7ပါးသီလတချို့လည်းပဲ10ပါးသီလတချို့လည်းပဲသီလအမျိုးမျိုးပေါ့လေတောင်းကြ7ပါးသီလများသောပြီးတော့သံဃာတော်အရှင်များများရှိကနေသာဂိတဝါဒိတဝိသုကတသနာမာလကန္တဝိနိပနဓာရဏမန္တနာဝိပုရဏဓာနဝေရမတိသိခာဗာကမာရိယာတိတို့တောင်းတယ်အဲနေသာဂိတဝါဒိတဝိသုကတသနာတောင်းလိုက်တာတော့ဘုရားသံဃာတော်အရှင်များများရှိကိုအဲမာလကန္တဝိနိပနဓာရဏမန္တနာမင်္ဂလာချပါမယ်အဲသို့ပြီးတောင်းလိုက်ခန္ဓာအာရဏဓာတ္တစာရှုသူ့ပါမယ်သက္ကနာအထူးတည်းရှုပါမယ်လို့တောင်းလိုလိုက်တဲ့သီလအဲ့တော့အထူးတည်းတောင်းလိုတဲ့သီလကိုအထူးတည်းမတောင်းတော့မထိမ့်သိဘူးဒီနေ့ဒီရက်ကလေးကိုတောင်းတဲ့သီလဘယ်လိုဖြစ်နေလဲလို့ဆိုလို့ချင်းဒကမကြီးတွေနဲ့ဒကာကြီးတွေနဲ့တဝိုင်းစီဝိုင်းပြီးဝိုင်းပွဲပြောတာပါဗျာဘယ်လိုဝိုင်းခွဲပြီးပြောလဲဦးဇင်းတို့တော့တော့လေသမားကြီးဘူးဗျလေသမားကြီးလေပူလီလောက်ကြတို့ကကောက်ဆိုင်သမားကြီးကောက်ဆိုင်တဲ့အချိန်ခါကျတော့ကောက်ဆိုင်ပြီးတဲ့အချိန်ခါကျလာကြည့်လာဝယ်ကျတော့အဲ့ဒီကောက်ဆိုင်မလေးလည်းပဲအဲရွက်ခါရွယ်ရွယ်ဒီပေါ့လူလီလာတောက်ပြီးကြအဲ့ဒီတော့ခါရွယ်ရွယ်ဒီကလည်းပဲဘယ်လိုပြောလဲအဲကောက်ဆိုင်ပြီးတဲ့အချိန်ခါကျတော့မဟွာကြီးဒီဒီဒီမြက်ဟာတော့ကြလိုက်တာပဲနှစ်ယောက်ရပြီလေ။ငါတို့ဤဒီလိုမှနေပြီးတော့ဒီဒီဒီဝဲကြီးသားတို့ရပေါက်60လောက်ရပါလေ။ဟောဒီလိုပြော။တောင်းလူတာကတော့နိစ္စဒိဋ္ဌဝါဒိတဝိသုကဓာတနာမာရကနာဝိသေမနာဓာရကမာနနာဝိပုရဏဌာနာဝိရမဏိသိခာပရသမารိယာမိဒီလိုတောင်းလူလိုက်တဲ့ဒီလား။ပြောတော့ပါလေတဲ့။ကောက်ဆိုင်မှာ60လောက်ရတာနဲ့50လောက်ရတာနဲ့အဲ့ဒါလူငယ်ကပြောဓမ္မကြီးတွေကတော့ဘာပြောလဲလဲဓမ္မကြီးတွေပြောတာတော့ဒီရောက်လို့မကောင်းပါဘူးဒီပဲပြုတ်ကဘာမှအာဃာတော့ဝယ်လို့မရပါဘူးဒီလိုပြောပဲဝယ်လို့မရပါဘူးပဲဝယ်လို့ရလို့ရှိရင်ပြောင်းပါလိမ့်ဒီရောက်ကတော့ပဲပြုတ်ကလေးအခုတော့ပဲပြုတ်တော့ကြောင်းလို့မရပဲပြုတ်ဝယ်လို့မရလို့ဘာမှအာဃာမထုတ်လို့ပဲလည်းမပြုတ်ပါတော့ဘူးဒီပဲပြုတ်ပဲပြုတ်ကလေးဘာမှအာဃာကနေပြီးတော့ပဲရလို့ရှိရင်ညတာပေါ့အေးတခါဆိုလို့ရှိရင်ပုံကြလုံးပုံကြလုံးညတ်တယ်။ကိုယ်ဆိုင်တဲ့ပုံကလည်းကိုယ်ကြောင်းပြောနေတာပဲပရိသတ်ကတော့လက်ကကြောင်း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 နောက်တစ်ဝိုင်းကတော့ဓမ္မကြီးတွေကတော့နည်းနည်းပိုက်ဆိုင်ရှိတဲ့ဓမ္မကြီးတွေပေါ့လေသူတို့ကနည်းနည်းလူကုန်တာနေပေါ့ဗျာနည်းနည်းဟိုသေးရောက်စားတဲ့ပုံကသတ္တကောက်ဆိုင်တဲ့ပုံကသတ္တနည်းနည်းလေးဂုံတန်အဲပိုက်ဆိုင်ရှိတဲ့ပုံကသတ္တဘယ်လိုပါပိုက်ဆိုင်ရှိတဲ့ပုံကဘယ်လိုပြောလဲမိသားရဲ့ဘယ်ဘော်မူကြောင်းနေဘူးမိသားရဲ့ဘယ်နဲ့တားလဲဟာသူသားကြီးကတော့အခုခုနှစ်တန်းရနေပါပြီသူသားကလည်းလေကိုးလိုက်ရတယောက်က10တန်း10တန်းရပြီလေအင်းကသားတော့ပါပါအာကတဲ့မှာအခုတော့အဲလက်ကကြီးက120ပါ90ပါအဲကုန်းပွဲရေးတဲ့မှာလုပ်နေပါလေအဲကြလို့ရှိလို့ရှိရင်တော့နှစ်တိုးတွေပါနေနဲ့ဆိုရင်မနှစ်ကုန်းနဲ့ဘင်းကနဲ့ဆိုရင်သူတို့တန်းက400ကျော်400တော့ရမှာဟောဒါလည်းပြောတယ်ဗျတောင်းတော့ဗျာနိစ္စဧကဝါရိတဝိသုကဓသနမာလာကန္တဝိရိမဏဓာရဏမာနနာဆိုပြီးတော့သံဃာတော်ရှင်များများရှိတောင်းတဲ့သီလပရိသေကတော့ကြောက်ကြောက်နဲ့စိတ်ပရိသေကတော့ကြောက်ကြောက်ကြောက်နဲ့စိတ်စိတ်နေပါရဲ့ပဇတ်ကပြောနေတော့ကွာတော့ဘာပွားနေလဲတဲ့ပါလေးတွေသမီးလေးတွေကြောင်းရဖို့လက်ကကောင်းကောင်းရဖို့ဦးဇင်းတို့နေမြေမှာပြောတာပါဒီမှာတော့မသိပါဘူးဦးဇင်းကဒီမှာမကောင်းမသိပါဘူးဦးဇင်းတို့နေမြေကဓမ္မကြီးတွေဓမ္မလေးတွေအဲ့ဒီကိုဖွင့်သွေးတာဥပုပ်ကြောင်းမှာပြောတာဓမ္မကြီးတွေကလည်းလေကြောင်းအဲ့ဒီပါလေအဲ့ဒီဥပုပ်ကကြောင်းကနိစ္စကိတ္တဝါဒိတစေပါးကိတ္တကြောင်းလိုက်ပွားများနေတာကဘာကိုပွားများနေလဲမဲ့ရစ်ပါပွားများနေအဲ
သားလေးမဲ့ခင်ပွားများတယ်၊ဇာကများများရဖို့မဲ့ခင်ပွားများတယ်။သမီးလေးခုနှစ်တန်းကိုပွားများတယ်၊သားလေးဆယ်တန်းကိုပွားများတယ်၊ဓမ္မကြီးတွေကဒကာကြီးတွေကတော့လေကိုပွားများတယ်၊နွားတွေကိုပွားများတယ်၊သမားကိုပွားများတယ်အဲအဲ့တော့နိစ္စဒိဋ္ဌဝါဒိတတို့တောင်းလို့ပဲပါတယ်။သီလဒီနေ့ဒီရက်ကလေးဟာအထူးတလဲသင်္ကေအောင်မတောင်းသိဘူး။အဲ့တော့ဒီသီလဗာသီလခေါ်လေ။ဟာနဗာရိယသီလတဲ့အယုတ်ဆုံးသီလ။ကံပေါ်တဲ့အချိန်ကမှ तू ကအကျိုးပေးနိုင်တဲ့သီလ။ကံပေါ်တော့လူရဲလို့ဖြစ်လာတယ်၊နတ်ရဲလို့ဖြစ်လာတဲ့အချိန်ကျတော့ तू ကနဲ့အသက်လေးရှည်ပြီးအဲ့ဒီအချိန်ကအတူအကျိုးပေးနေတယ်ဟာနဗာရိယသီလ။အယုတ်ဆုံးသီလခေါ်တယ်ဒီသီလ။အဲ့ဒီအယုတ်ဆုံးသီလရဲ့မြတ်တဲ့သီလကဘယ်သီလလဲ။ဝိသေသပါရိယသီလဝိသေသပါရိယသီလဆိုတာသံဃာတော်ရှင်များများသီလကောင်းလိုက်သီလကောင်းပြီးတော့မှဘယ်ဝင်သွားကြလဲလူလူလေးပါနဲ့စကားမပြောဘူးလောကီစကားတွေနဲ့စကားမပြောဘူးသိတဲ့ဝင်ကြီးကြွားပြီးတော့တခါတည်းကိုစကားမပြောဘဲနဲ့ခိမ့်သိမ့်စောင့်ရှောက်ပြီးတော့တခါတည်းကိုသူကနေတဲ့သီလကဝိသေသပါရိယသီလကိုအဲ့ဒီသီလကခုနဟာနပါရိယသီလကသူကမြတ်အဲ့ဒီသီလကမြတ်တယ်အဲ့ဒီဝိသေသဗာရိယသီလလေသီသီဗာရိယသီလကမြတ်တယ်ဘယ်လိုသီသီလဲဂုံတော်တွေညွတ်ပြီးတော့ဘုံတော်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 နဲ့ဗတိတလုံးဘုံတော်တလုံးဘုံတော်တခုဘုံတော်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 နဲ့ညတော်ပြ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 အဲ့ဒီသီလကမြတ်တယ်ဟာနဗာရိယသီလရဲ့ဝိသေသဗာရိယသီလမြတ်ဝိသေသဗာရိယသီလရဲ့သီသီဗာရိယသီလကမြတ်အဲ့ဒီသီလတွေကဘာလဲလောကီသီလတွေအကျိုးပေးနိုင်တာကသီသီဗာရိယသီလကအကျိုးပေးနိုင်တာဘာလို့ပေးနိုင်လဲပြမန်စေလောက်ပဲကျိုးပေးတယ်။ဝိသေသဗာရိယသီလကလက်စီလောက်ပဲကျိုးပေးတယ်။အဲကုဏဟာနဗာရိယသီလကဘာလဲကံပေါ်မှာကျိုးပေးနိုင်။ကံပေါ်မှာသူကလူရဲ့နတ်ရဲ့ဖြစ်မှာသူကကျိုးပေးနိုင်။အဲကုဏကဝိသေသဗာရိယသီလကတနေ့လုံးတနေ့လုံးသီလမြဲသွားပဲလေအထုံးတဲ့စောင့်သိတယ်ကိုလက်ကြည့်ပေါ့။သမပေကြီးမြဲသွားပြီဆိုတော့လက်ပြေပေါ့သီသီဗာရိယသီလဆိုတဲ့ဥစ္စာသမပေကြီးတခါတည်းကို तू ကပရိကိုစိတ်ပြီးတော့သီသီဗာရိယ तू ကဇမား20ပေါ့ तू ကပါလေတဲ့သီသီဗာရိယဆိုတော့သမထလုပ်နေတော့ဇာနေအပင်နေနေရတာပြီဆိုတော့ဇမား20ပေါ့အဲအဲ့ဒါအကျိုးပေးနိုင်တာဒါလည်းရှိဇာနေဇာအပင်နေရမှာပရိသီစိတ်ပြီးတော့ကြောက်ကြောက်နေဆိုတော့အမြင်တွေအသိတွေကိုတခါတည်းရမှာဇာအပင်နေရမှာဇမားပေါ့လေပရိရောစိတ်နေပါတယ်တဲ့စိတ်ကလေးစီငြိမ်ရုံလိုက်တေဂာနိဆက်ကြတော့ဝေဒနာနဲ့နဘာချဝေဒနာနဲ့နဘာချတော့ဟိုနာသီသီဆိုတဲ့ဗာလိယသီလအမှတ်နဲ့ပြည့်ရတယ်ဦးမဲဘယ်ပြည့်ရလဲတဲ့အပေလေးပါပြည့်ရတယ်အဲ့ဒါကြောင့်မလို့ဒီသီလတွေနဲ့ရောင်ရဲပြီးတော့ဓမ္မတာတွေနဲ့ကဘာလာဆန်းလုပ်တယ်ကဘာလာဆန်းပြည့်တဲ့ကပြုတ်တင်လာတဲ့ဟာနာဗာလိယသီလတွေဝိသေသဗာလိယသီလတွေသီသီဗာလိယသီလတွေကဘာလာဆန်းပြည့်တဲ့ကပြုတ်တင်လာတဲ့ဟာတွေဒါရက်ကံတရားတွေအဲ့တော့အခုနောက်ပိတ်ဆုံးသာသနာမှာအခါကောင်းရက်ကောင်းခွင်ကောင်းဖြစ်လာတဲ့အချိန်ခါမှာသီလအထူးတလဲမိဘကိုပို့နိုင်တဲ့သီလကိုမိဘင်ကဗာရိယသီလအဲ့ဒီသီလဖြစ်ဖို့အရေးကြီးပါလေမိဘင်ကဗာရိယသီလကဘယ်သီလလဲလို့မင်းပြအကြောင်းတရားရှိမိဘင်ကဗာရိယသီလဆိုတာကဝိပဿနာတရားပြညာအထုတ်တဲ့ယောဂီပုဂ္ဂိုလ်မှသာလေဣန္ဒြိယကံရသီလမျက်စိတကနာတကနှာခေါင်းတကပါးတကကုတကမနောတကတက၆ပေါင်းအာယုဏအာယုဏ၆နဲ့တိုက်ခိုက်တိုင်းတိုက်ခိုက်တိုင်းသီလဘဝရီပညာပြည့်စုံတဲ့ပုဂ္ဂိုလ်မှသာလေမိဘိတာပါရိယသီလအမြတ်ဆုံးနိဗ္ဗာန်ကိုဝင်နိုင်ရန်အခုယူတုတဏ္ဍာကြောင့်ကိုသွားပြီးတော့ဟာနာပါရိယသီလရဲ့ဝိသေသပါရိယသီလရဲ့မိမိနာပါရိယသီလရဲ့သီသီပါရိယသီလရဲ့သီလလေးစားရှိတဲ့မြတ်ကမိမိကပါရိယသီလမှာမိဘရပါတယ်လို့အခုဒကာတော်မအများလို့ပဲလာရောက်တဲ့ဒကာတော်မကြီးကမာလာသတ်ပြည့်တဲ့ကသံဃာကြီးကြီးလျှောက်ပြီးလဲခဲ့တဲ့ဥစ္စာဒီသီလလေးတွေနဲ့ဒီဌာနလေးတွေနဲ့ပဲဓာရီတွေနဲ့တင်းတိမ်တော့သေတော့ဘယ်သွားကြမလဲလို့ကိုယ်စိတ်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 ရင်သိလိမ့်မယ်ငါတည်ရင်လက်ကြည့်ဆောင်တာပွားမယ်ဆိုတဲ့စိတ်ဘုရားကဟောတာလေကာမဝတ္တကုသိုလ်စိတ်ယူပါဝတ္တကုသိုလ်စိတ်အ
အာယူပါဝတရားကုသိုလ်စိတ်ကတရားတွေပဲပြောမယ်အဲကာမရူပကုသိုလ်စိတ်ကလက်ပြီယူပါဝတရားကုသိုလ်စိတ်ကမြမအာယူပါဝတရားကုသိုလ်စိတ်ကအာယူမလေးကိုဒီစိတ်တွေအားကဲကာမဝတရားကုသိုလ်စိတ်ကဘယ်ပြောမလဲဘယ်စိတ်နဲ့သိမလဲယူပါဝတရားကုသိုလ်စိတ်ဆိုတော့ဘယ်စိတ်နဲ့သိမလဲအာယူပါဝတရားကုသိုလ်စိတ်ဆိုတော့ဘယ်စိတ်နဲ့ဘုရားကစိတ်ပဲဟောပါလေစိတ်နဲ့ဟောတော့ဦးဇင်းကတော့သာလုံးမတက်လို့ဘဘောကိုပြောခြင်းလို့အဲ့ဒါကြောင့်မလို့မိမိညာဘာရိယသီလအမြတ်ဆုံးသီလရဖို့ဣန္ဒြိယသံဝရသီလဣန္ဒြိယသံဝရသီလကဘယ်ပုဂ္ဂိုလ်မျိုးရတာလဲဝိပဿနာတရားရှင်းညာအထုတဲ့ယောဂီပုဂ္ဂိုလ်မှာမျက်စီကလည်းဣန္ဒြိ၃မျိုးနားကလည်းဣန္ဒြိမကြည့်တော့ဘူးကြိုက်နေတဲ့ပင်လေးလည်းမကြည့်တော့ဘူးမကြိုက်နဲ့သာရဲ့ကြိုက်နဲ့သာရဲ့သာရရာရဲ့မသာရရာရဲ့အတန်ကိုလည်းသာရရာရဲ့မသာရရာရဲ့အနံ့ကိုလည်းသာရရာရဲ့မသာရရာရဲ့သားလိုက်ပြရလာကိုလည်းမသာရရာရဲ့သာရရာရဲ့ကိုယ်နဲ့အတွေ့နဲ့ဒီမှာလိုက်တဲ့တင်ကအတွေ့ပေါ်မှာသာရရာရဲ့မသာရရာရဲ့မနှောနဲ့ဓမ္မနဲ့ပေါင်းစုံလိုက်တဲ့တင်ကသာရရာရဲ့မသာရရဲ့စကား၆ပေါက်၅ပေါက်ကနေပြီးတစ်ပေါက်ကနေပြီးတော့ဣစ္ဆကသန္ဒနာဝါရောဓာတ်သဘောကိုရှုဝါရောယုတ်သဘောရှုအဲ့တော့ပုံပုံတိုင်းပုံပုံတိုင်းသမထကတော့၄၀ရှိတယ်အတိတ်ကပြည့်စင်လာတဲ့ကံဟာတရားကဘယ်အားလို့ဘုရားကဟောတာလဲဘယ်လိုဟောတာလဲဓာတ်ကြီးလေးပါလေလက္ခဏာ၃ပါးလေနာနဲ့ယုတ်တယ်ခန္ဓာ၅ပါးလေယုံနာ၅ပါးလေဓာတ်ရင်ကိုသိရင်အပင်လွတ်ပါလေအဲ့တော့ဣန္ဒြိယသံဝရသီလညနေတဲ့ပုဂ္ဂိုလ်ကဘယ်လိုပုဂ္ဂိုလ်လဲတဲ့ဝိပါဒနာတရားပြညာအထုတဲ့ပုဂ္ဂိုလ်ကငါးဘောက်ကနေပြီးပိတ်ပြီးတော့တစ်ဘောက်ကနေပြီးတော့အာနာပါဒသတိကိုယူလိုက်အာနာပါဒသတိဆိုတဲ့ဥစ္စာသမထနဲ့ဝိပါဒနာလေတချို့ကတော့လေအာနာပါဒဟာသမထကြီးပါလို့ဒီလိုပြောတယ်သမထလို့ရင်သမထဝိပဿနာလုပ်ရင်ဝိပဿနာသမထဝိပဿနာမကွဲတဲ့ပုဂ္ဂိုလ်တွေအများကြီးရှိတယ်။ဘာကြောင့်မကွဲတဲ့ပုဂ္ဂိုလ်တွေအများကြီးရှိလဲတဲ့။စောင့်ကြည့်ရဲ့ရှိပြီးတော့သမထဝိပဿနာသိနေလို့လို့သူကသိလည်းမသိပဲနဲ့အာနာပါနသတိကိုလောက်တာသမထလို့ပြောတယ်။လုံနေတာကဘာလုံနေတယ်လဲဆိုတာမေးလည်းမမေးဘူးဗျ။အဲ့ဒီတော့အာနာပါနဟာသမထလားဝိပဿနာလားဆိုတာသမထလုပ်ရင်သမထဝိပဿနာလုပ်ရင်ဝိပဿနာအဲ့တော့သမထကဘယ်လိုလဲဝိပဿနာကဘယ်လိုလဲသမထယာနိကဆိုတဲ့ဥစ္စာဘယ်လိုရှုပုံလဲဝိပဿနာယာနိကရှုပုံကဘယ်လိုရှုပုံလဲတော့ဝိပဿနာယာနိကသဘောကိုလိုက်တာကတော့ဝိပဿနာယာနိကကပေါကပေါကသမထယာနိကကလေဒီလေဒီစိုက်ကားတွေမော်တော်ကားတွေရထားတွေသမထယာနိကမရတော့မရဘူးလားရမှာပါပဲတရားနာတော့သူတရားမှန်တယ်ငါတရားမှန်ဒီလိုမဟုတ်ပါဘူးသမထယာနိကဝိပဿနာယာနိကနှစ်ခါလဟာဝဲသွားဖို့အရေးကြီးပါတယ်သမထယာနိကကဘယ်လိုရှုဖို့ရှုနည်းလဲသမထဖြစ်နေဖို့နောက်ကြတော့သမာဓိကောင်းလိုက်လို့ရှုလို့ရှိရင်ပြင်းငိမ့်တည်းဖြစ်လို့ဝိပဿနာကူးသွားမယ်ဆိုလို့ရှိရဲ့ဆရာကောင်းမှန်လို့ရှိရင်သမထတည်လို့ရှိရင်ဒီအပေါ်မှာဝိပဿနာညာပြောင်းပေးနိုင်လို့ရှိရင်ဝိပဿနာပညာဖြစ်မယ်ရောက်မပေးနိုင်လို့ရှိရင်ဒီတိုင်းဒီတိုင်းပဲလုပ်နေမယ်ဆိုလို့ရှိရင်သမထကတော့သမထဖြစ်ဖြစ်အဲ့ဒီတော့သမထယာနိကဝိပဿနာယာနိကနှစ်ခါလရှိပါလေသမထယာနိကလုပ်ပုံပဲလို့လဲဣစ္ဆကသန္နာငါရှုပုံရှုနည်းဒီသမထကဆိုတာထွက်တာလေးဒီဝင်တာလေးဒီထွက်တာလေးဒီဝင်တာလေးဒီအဲ့ဒါသမထဝဋ္ဌာလိသိဝင်နာလိသိဖွတ်တာလိသိဝင်နာလိသိအဲ့ဒီလိုသိနေတာကသမထဆရာကြီးဆိုင်မများလာတဲ့သင်္ခါဝေဒနာဖြစ်လာတဲ့ဓာတ်ကြီးလေးပါပေါ်လာဓာတ်ကြီးလေးပါပေါ်လာတော့တင်းတဲ့ဝေဒနာတွေတောက်တဲ့ဝေဒနာတွေထုံတဲ့ဝေဒနာတွေအောက်တဲ့ဝေဒနာတွေကြိုက်တဲ့ဝေဒနာတွေတတ်တဲ့ဝေဒနာတွေပူတဲ့ဝေဒနာအိပ်တဲ့ဝေဒနာတွေလှုပ်တဲ့ဝေဒနာတွေရားလာတဲ့ဝေဒနာတွေငြိမ့်ငြိမ့်လာတဲ့ဝေဒနာတွေဓာတ်ကြီးဖြစ်လာဖြစ်လာတဲ့ဒီကတင်းတဲ့ဝေဒနာပေါ်လာတော့နာပြီကြထွက်တာဝင်တာထွက်တာဝင်တာသိနေတဲ့နာမနေနိုင်တော့ဝေဒနာသွားပြီးတင်းတာပေါ်တော့တင်းတယ်လို့သွားသိတယ်တင်းတယ်လို့သိလိုက်တဲ့ဥစ္စာတင်းတာကြီးကိုတခါတည်းကိုတင်းတာကြီးသိပြီးလိုက်သွား
တင်းလာကြီးကိုရှုနေတယ်တင်းကမ္ဘာလာတန်ပြေတကတင်းနဲ့တောက်နဲ့ထုံနဲ့တင်းနဲ့အောင့်နဲ့ပူတယ်ဤတယ်လုတယ်ရွာတယ်လို့ဒီတယ်ယုံနာသိလို့လားမသိတင်းလာပေါ်လာတင်းနေတင်းနေလို့ဆိုကြအဲ့ဒါသမထာအဲ့ဒါပါလေသမထာယာနိကလို့ခေါ်တယ်သမထာယာနိကဆိုတာတင်းလာကနေပြီးနောက်ကျတော့တင်းနဲ့သဘောတရားကနေပြီးတော့ယုတ်ဤသဘောတရားနာဤသဘောတရားကိုကြောင်းလွှဲပြီးသဘောတွေမြင်သွားမယ်ဆိုလို့ရှိရင်ဝိပဿနာကူပွားမယ်အဲဒါကသမထာယာနိကခေါ်တယ်အဲမျက်စိကမြင်လိုက်တဲ့သင်္ခါမလဲအဲစုတဲ့သင်္ခါမသမထဆိုတာကမြင်တဲ့သင်္ခါမဘယ်ဝင်စုလိုက်ကြလားမြင်နေမြင်နေကြားတယ်ကြားတယ်နာနေနာနေစားတယ်စားတယ်သိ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 တယ်ကြွားတယ်ကြွားတယ်လမ်းတယ်လမ်းတယ်ဆိုတာအဲ့ဒါပါလေသမထနောက်ကျတော့သမထကနေပြီးတော့ဝိပဿနာသဘောတရားတွေကိုရုပ်ဤသဘောနာဤသဘောမြင်သွားရင်ဝိပဿနာပြီးသွားတယ်ဒီတိုင်းရှုပြီးတော့ဒီတိုင်းလေးပဲနေမယ်ရုပ်သဘောနာသဘောကိုမျက်စိနဲ့မြင်လိုက်တဲ့အခါမြင်နေမြင်နေကြီးပဲသိနေတယ်ဆိုရင်ဝိပဿနာမဟုတ်ကြားတယ်ကြားတယ်ကြီးသိနေဝိပဿနာမဟုတ်သမထပဲရှိတယ်ပညာမဖြစ်ဘူးမြင်နေကနေပြီးတော့ရုပ်နာဘောကိုလက္ခဏာသဘောတရားတွေကိုမြင်သွားပြီဆိုရင်ဝိပဿနာကုမယ်အဲ့ဒါပါလေတဲ့သမထယာနိကခေါ်တယ်သမထယာနိကဖြစ်တယ်မြင်တဲ့အပေါ်မှာမြင်တာကြီးရှုကြားတာကြီးပေါ်ကြားတာကြီးရှုနားကြီးကိုရှုနားရတဲ့ကနားနာရဲ့နှာခေါင်းကိုရှုစားတဲ့ကလျှာကိုရှုသိရတဲ့ကကိုယ်ကိုရှုသိရတဲ့ခြင်းကသိတာကိုမနှောကိုရှုအဲ့ဒါပါလေတဲ့အကျိုးတရားကြီးအဲ့ဒါဒီလိုရှုနေတာကနေပြီးသမာဓိအချိန်ကောင်းလာတဲ့သင်္ခါသဘောတရားကြီးမြင်သွားပြီဆိုရင်ဝိပဿနာကုပါတယ်သမထယာနိကဝိပဿနာယာနိကကအရှင်းမလိုက်ပါဘူးဝိပဿနာယာနိကကဘယ်လိုလိုက်တယ်ဘုရားဟောတာလဲဓာတ်ဤသဘောကိုလိုက်ပထမဤဓာတ်အာရောတ္တဒီသောတ္တဝါရောတ္တဝိပဿနာယာနိကသက်သက်ကဒါကြောင့်မလို့အာနာပါဒသတိကိုကျူလိုက်တဲ့ချိန်ကမှဝါရောဓာတ်ဤသဘောကိုနှလုံးသွင်းပါတယ်ဓာတ်ဘောကိုရှုပါလေဘယ်လိုဓာတ်ဘောကိုရှုတဲ့တွုံးတဲ့သဘောဟာဝါရောဓာတ်ဤသဘောကိုဓာတ်ကိုရှုပါလေတွုံးတယ်လို့မရှုဘူးကံတယ်လို့မရှုဘူးဘာလို့ရှုလဲသူကဓာတ်ပဲရှုပါလေဩဝါရောဤဓာတ်ဘောတရားဟာဩတွုံးတဲ့သဘာဝဓာတ်ကံတဲ့သဘာဝဓာတ်ပြီးလိုက်တဲ့သဘာဝဓာတ်ဓာတ်ဘောကိုသူကရှုဓာတ်ဘောရှုလိုက်တော့သောနာလဲဓာတ်ဘောကိုရှုတယ်ကာနာလဲဓာတ်ဘောကိုရှုတယ်ဓာတ်ကိုရှုတယ်အဲ့ဒီလိုဓာတ်ရှုလိုက်တော့အစ္ဆတ္တသဏ္ဍာန်ကကြာကြာဂတိလေးမြဲလာတယ်သောနာလဲဓာတ်ပဲကာနာလဲဓာတ်ပဲသောနဲ့ကာနဲ့လို့သူကမရှုဘူးရုပ်ကိုမရှုနိုင်ဘူးဓာတ်ဤသဘောတရားကိုအစလိုက်ဓာတ်ပဲသောနာလဲဓာတ်ကာနာလဲဓာတ်သောနာလဲဓာတ်ကာနာလဲဓာတ်အဲ့ဒီဓာတ်ဘောကိုလုံးဝဲသောနာကနာဒါကိုမသိဓာတ်ဤသဘောတရားကိုသိတော့ကြာကြာခိုင်မာပြလာတော့သူကဓာတ်ရှင်ရဲ့ပုံကိုကြာကြာခိုင်မာပြလာတော့ဟုတ်ကဲ့အမာနဲ့ကိုယ်နဲ့တွေ့လိုက်တဲ့အချိန်ခါကျတော့ပထဝီဓာတ်အာဘောဓာတ်ဝါယောဓာတ်သီသောဓာတ်ဓာတ်ကြီးလေးပါရှိဓာတ်ကြီးလေးပါရှိတဲ့အခါပထဝီဓာတ်ပေါ်လာတော့တင်လာတယ်တောင်းလာတယ်ခုံလာတယ်တင်လာတယ်အောင့်လာတယ်တင်းနေတောင်းနေခုံနေလို့အစိုးတရားကိုမရှိဘူးဓာတ်သဘောကိုသူကရှိဓာတ်ကိုရှိဘုရားကဓာတ်ပဲရှိတယ်သူတော်ဓာတ်ပဲရှိဘုရားကလည်းနားထောင်ပြီးဓာတ်ပဲရှိဓာတ်ရှိလိုက်တော့အဲ့ဒီသဘာဝဓာတ်တစ်လုံးကိုတင်းတာပေါ်လဲဓာတ်ပါလားဆိုပြီးတော့ဓာတ်ဘောကိုထုံးလိုက်ပြီဒီဓာတ်ဘောကိုဘယ်လိုပေါ်ပြီးတော့ကြနေလဲဆိုတော့ပေါ်တဲ့သဘောကိုထုံးလိုက်ပြီပေါ်လာကြောက်တော့အဲတင်းတာပေါ်လဲဓာတ်ပဲတစ်ခါရှိပေါ်ပြလိုက်တယ်တင်းတာကလည်းပေါ်ပြတယ်တောက်တာကလည်းပေါ်ပြတယ်ကျင်းလာလည်းပေါ်ပြတယ်ထုံလာလည်းပေါ်ပြတယ်အောက်လာလာလည်းပေါ်ပြတယ်ကြိုက်လာလာလည်းပေါ်ပြတယ်ကြက်ထာလာလည်းပေါ်ပြတယ်ချွေးတွေကြလာလာလည်းပေါ်ပြတယ်
ပူတာကလည်းပေါ်ပြတယ်အီးတာကလည်းပေါ်ပြတယ်လှုပ်တာကလည်းပေါ်ပြတယ်ရင်းရိုင်းတာကလည်းပေါ်ပြတယ်ရားလာတာကလည်းပေါ်ပြတယ်မျက်ခွက်တွေအကလီနဲ့ထိုးထွက်လိုက်တယ်လို့ရွာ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 နဲ့ပေါ်ပြနေတယ်ဝါရတ်တက်အဲ့ဒီတက်တွေကိုတခါတည်းသူကဘာလိုက်ဇဘောကြီးလိုက်တယ်ပေါ်ပြတဲ့သဘောတရားတွေကိုအဆုံးဆုံးကြောက်ကြောက်သွားတဲ့စီကိုလိုက်ပေါ်လာရင်အဆုံးဆုံးလိုက်ပြီးတော့ဇဘောကြီးကုန်စီအောင်သိဩပထဝီဓာတ်နဲ့ကုန်စီအောင်သိရဲ့အာဘောဓာတ်ဤသဘောနဲ့ကုန်စီအောင်သိရဲ့တိသောဓာတ်ဤသဘောနဲ့ကုန်စီအောင်သိရဲ့ဝါယောဓာတ်ဤသဘောနဲ့ကုန်စီအောင်သိရဲ့ဇဘောသိဇဘောသိလိုက်တော့အစ္ဆတသဏ္ဍာန်ကဇဘောသိလိုက်ပြီတပြိုင်နက်ထိဗဟိယမြင်ပြန်တော့လဲဓာတ်ဖြစ်ရင်တော့တူပါသူကဓာတ်ရှိတဲ့ပုဂ္ဂိုလ်ကိုဘယ်လိုမြင်လဲလဲဩအသင်္ဃာလဲအသင်္သဘာဝတာသင်္ခါနာကလည်းသဘာဝတာဝတ္တမြင်တာမြင်တာလည်းအသင်္အသင်္တပေါ်လာမှမြင်တဲ့သဘာဝတာမြင်တဲ့သဘာဝတာသိတဲ့သဘာဝတာသဘာဝတာအကုန်လုံးပွဲရပြီဇတ်ဘောတွေပွဲဉာဏ်ဓာတ်ယုတ်ဓာတ်မြင်တဲ့ဓာတ်ဓာတ်ကြီးကသိအသင်္ခါလည်းဓာတ်ကြားတဲ့သဘာဝတာသိတာလေးကအသင်္ခါကိုသိလိုက်တာလည်းဉာဏ်ဓာတ်ဝတ်သက်ရှိတဲ့သဘာဝကိုဇာဘောကိုတခါတည်းကိုအတန်တက်ကိုလည်းအဆုံးပေါ်တဲ့ချက်ကိုအဆုံးလိုက်လိုက်ကြည့်အဆုံးလိုက်ကြည့်တော့ပျောက်ကျသွားပျောက်သွားတယ်ဆိုတော့ဩဇာဘောဟာပေါ်လာတဲ့ဥစ္စာတက်ပြီလေဘုရားဟောတာကတခုကြအာဝတ္တဒီသောတဝါယောတမြင်လာတဲ့သဘာဝတာကြားလာတဲ့သဘာဝတာမြန်လာတဲ့သဘာဝတာသားလာတဲ့သဘာဝတာကြည့်လာတဲ့သဘာဝတာသိလိုက်တာလည်းသဘာဝတာအကုန်လုံးဓာတ်ဘောပါလားလို့သဘောကလုံးဓာတ်ဘောမြင်ဓာတ်ဘောမြင်နေတဲ့အချိန်ခါကျဟောဓာတ်ဤသဘောပဲဓာတ်ဤသဘောဟာဖြင့်အကုန်လုံးသိတဲ့ဥစ္စာဓာတ်ဘောကိုမြင်လာတော့ဓာတ်ဘောကိုသိလာတဲ့ဥစ္စာအစနဲ့အဆုံးကိုပျောက်ပျောက်သွားတဲ့ဟာလေးသိတာတော့ဟောဒီဓာတ်တွေကလည်းဘယ်လိုလဲဓာတ်ဘောကိုသုံးလိုက်ပြီတော့ဟောဓာတ်ဘောဆိုတဲ့ဥစ္စာသိလာပြီလို့သူပြည့်ရတဲ့သဘောတရားကြီးလေဒါကြည့်ရှင်းထားတဲ့စက်တံနဲ့ဓာတ်ဘောကိုသိလာပေါ်လာတော့ဓာတ်ဘောကိုအစနဲ့အလယ်ဆုံးကိုတခါတည်းလိုက်ပြီအစနဲ့အလယ်နဲ့အဆုံးကိုလိုက်ကြည့်လိုက်တဲ့အချိန်ကပြစ်ချပြက်တာစစ်စာရဲ့ဖြစ်နေစစ်ဆုံးအကုန်သိသိလိုက်တဲ့အချိန်ကကျတော့အဲ့တော့ရှင်းထားတဲ့ပြက်တာလည်းတော့ပြစ်စာဖြစ်နေစစ်ဆုံးအကုန်ဆုံးလိုက်ပြီးတော့သဘောကိုကြည့်ဘုရားကသဘောကြည့်ရမယ်ဆိုတာကိုဘယ်သဘောကြည့်တာလဲဓာတ်ဤသဘောကိုကြည့်ဓာတ်ဤသဘောကိုသိတယ်အဲမြင်တဲ့အသင်းဓာတ်ဤသဘောကိုသိသံဌာဏဤဓာတ်ဤသဘောကိုသိမြင်တဲ့မျက်စိပသာရအကြည့်ဓာတ်ဤသဘောကိုသိဓာတ်ဤသဘောကမြင်လာတဲ့ဘာကြောင့်မြင်တယ်လဲအသင်းတစ်ခုပေါ်လာမှအကြောင်းကအသင်းတစ်ခုပေါ်လာမှမြင်တဲ့သဘောတရားဤသဘာဝမြင်တဲ့သဘာဝတာမြင်လာတဲ့မြင်တယ်မြင်လာတဲ့အသင်းဓာတ်ကပြောက်သွားတယ်မြင်တဲ့ဓာတ်ကလည်းမရှိတော့ဘူးရုပ်ရုပ်ချင်းတိုက်ခိုက်ပြီးမှသိလုံးတာတရားလည်းရှိတော့ယုတ်ဓာဏ္ဍသဘာဝဓာတ်ဘဘောတရားလားရှိပါလားဟုတ်တခုပြီးတခုစစ်လာပြီးရပေါ်လာပြီးကြောက်ကြောက်သွားတာပါလားဒီလိုသဘောပေါက်ပေါ်လာပြီးကြောက်ကြောက်သွားပါလားဟုတ်ဓာတ်ကြီးလေးပါရှိတဲ့နဲ့ကဓာတ်ဘောကိုသိနေသိနေတဲ့အချိန်ကမှနောက်ကျတော့ဘာလို့ကြောက်သွားလဲသိပြီကြောက်ဓာတ်ဘောကနေပြီးစစ်ထားရဲ့ပြက်ထားရဲ့ဒီလိုသိလားစစ်တာရပြက်တာရဒီလိုသိလားသင်တာပေါ်လာတယ်စစ်လာတဲ့တာပြက်သွားတဲ့တာနောက်ကြတော့စစ်လာတဲ့တာပြက်သွားတဲ့တာဒီလိုဇက်ကိုမသိတော့ဘဲနဲ့ဖြစ်တဲ့သဘောတရားရပြက်တဲ့သဘောတရားရသိရောက်သွားဇက်ကြောက်သွားပြီးစစ်လာတဲ့သဘောတရားပြက်သွားတဲ့သဘောတရားယုတ်တဏ္ဍဖြစ်တယ်ပြက်တယ်ဇာတိသိဝိပဿနာညာဝိပဿနာသိဖြစ်လာလဲဥဒ္ဓဇက်နမောဘုရားဓာတ်ကိုတရားရှုလိုက်တာတရားရှုလိုက်တဲ့အချိန်ကဖြစ်တာပြက်တာကိုဓာတ်ကိုမသိတော့ဘဲနဲ့ယုတ်ဓာဏ္ဍတတ္ထတိပြက်လာပြီတတ္ထတိပြက်သွားတယ်ဆိုဖြစ်တာနဲ့ပြက်တာနဲ့ရှုပါဖြစ်တာနဲ့ပြက်တာနဲ့ရှုတာတင်နာပြက်လာတယ်တင်နာပြက်သွားတယ်တောင်းနာပြက်လာတယ်တောင်းနာပြက်သွားတယ်ဖြစ်တာနဲ့ပြက်တာနဲ့ဒါပဲတင်းနဲ့တောင်းနဲ့လို့ကိုမဲမရှုတော့ဖြစ်လာတဲ့သဘောပြက်သွားတဲ့သဘောဒီလိုရှုစစ်လာတဲ့သဘောပြက်လာတဲ့သဘောရှုလို့
သိရတဲ့အချိန်ကကြတော့ရုပ်နဲ့နာနဲ့ဟာတစ်ခါတည်းတစ်ခါတည်းပြက်တဲ့သဘောကိုတခါတည်းတင်နာကပေါ်တင်နာကပြက်တောက်နာပေါ်တောက်နာကပြက်ထုံနာပေါ်ထုံနာကပြက်အောက်နာပေါ်အောက်နာကပြက်ကြိုက်လာတာပေါ်ကြိုက်တာကပြက်ကြက်တာပေါ်ကြက်တာကပြက်ကျွေးကြလာတာပေါ်ကျွေးကြလာတာကပြက်ပူတာပေါ်ပူတာကပြက်အေးတာပေါ်အေးတာကပြက်လုံတာပေါ်လုံတာကပြက်တွန်းနာပေါ်တွန်းနာကပြက်ကန်နာပေါ်ကန်နာကပြက်ကြီးကြီးနာပေါ်ကြီးကြီးနာကပြက်ကြီးလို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 က်နဲ့သက်ကိုမသိတော့စစ်တာပြက်ကရုပ်နဲ့နာနဲ့ရုပ်ကနန္ဒတစ်ခါတည်းဖြစ်လာတယ်တစ်ခါတည်းဖြစ်လာတယ်တစ်ခါတည်းပြက်သွားတယ်ဒီလိုလေးစစ်တာပြက်တာဖြစ်တာပြက်တာဒီလိုလေးတာတော့အစ္စတကန္နကဘာလို့ဓာတ်ကြီးလေးပါးပေါ်ကနေပြီးတော့စစ်တာပြက်တာဖြစ်တာပြက်တာဖြစ်တာပြက်တာဒီလိုမြင်လာအဲ့ဒီလိုဖြစ်တာပြက်တာမြင်လာတော့ဟောသလောကကြလုံးကိုအစ္စတကန္နဖြစ်တာပြက်တာမြင်တော့ဘယ်ရကြကြတော့မြတ်ကြီးနဲ့ပြေလိုက်တဲ့သင်္ခါကြတော့လည်းပဲပြစ်ပြီးပြက်တဲ့သဘောပဲဒါပဲရှိတော့အတန်တခုကြားလိုက်တယ်ပြစ်လာတယ်ပြက်တဲ့သဘောပြစ်တဲ့သဘောပြက်တဲ့သဘောနားနဲ့အတန်နဲ့ကြားလိုက်တဲ့သင်္ခါလည်းပြစ်လာတဲ့သဘောပြက်တဲ့သဘောသဘောကိုသိပြစ်တဲ့သဘောပြက်တဲ့သဘောအနတ်နဲ့နှကောင်နဲ့ဒီမှန်လိုက်တဲ့သင်္ခါပြစ်လာတဲ့သဘောပြက်တဲ့သဘောလျာနဲ့ရတာနဲ့စားလိုက်တဲ့သင်္ခါပြစ်လာတဲ့သဘောပြက်လာတဲ့သဘောကိုယ်နဲ့အတွေ့နဲ့ဒီမှန်လိုက်တဲ့သင်္ခါအတွေ့ရုပ်ပေါ်မှာဖြစ်လာတဲ့သဘောပြက်တဲ့သဘောမနှောနဲ့ဓမ္မနဲ့ပေါက်သွင်းလိုက်တဲ့သင်္ခါလည်းဖြစ်တဲ့သဘောပြက်တဲ့သဘောလမ်းလိုက်တဲ့သင်္ခါလေးလည်းဖြစ်တဲ့သဘောပြက်တဲ့သဘောထိုင်တဲ့သင်္ခါလေးလည်းထိုင်လာလို့လည်းဖြစ်တဲ့သဘောပြက်တဲ့သဘောထိုင်တယ်လို့မလို့လမ်းလိုက်တာလေးလည်းဖြစ်တဲ့သဘောပြက်တဲ့သဘောယူတာလေးလည်းဖြစ်တဲ့သဘောပြက်တဲ့သဘောယူတယ်လို့မလို့ပေါက်လိုက်တဲ့သင်္ခါလေးလည်းဖြစ်တဲ့သဘောပြက်တဲ့သဘောအိတ်လိုက်တဲ့သင်္ခါရလေးလည်းအိတ်တဲလို့မသိတော့ဘူးဖြစ်တဲ့သဘောပြက်တဲ့သဘောမသိတော့ဘူးဖြစ်တဲ့သဘောပြက်တဲ့သဘောဖြစ်တာပြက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 ်တာသဘောကဖြစ်တာနဲ့ပြက်တာနဲ့ဒီလိုသိပါအဲ့ဒါရှင်းတဲ့ပုဂ္ဂိုလ်ကသိမှာမရှင်းတဲ့ပုဂ္ဂိုလ်သိနိုင်ဖို့ကအနာခဲရင်းတယ်ဘုမအတိတ်မှာရှိပဲဟုတ်အဲ့တော့ဝိပဿနာညာဝိပဿနာသိဖြစ်လာပြီဝိပဿနာညာဝိပဿနာပြညာဝိပဿနာမဲ့ခေါ်တယ်အဲ့ဒါမှလုံးလုံးတရားမဲ့တော့ရဖို့ဟာလိုပါသေးတယ်ဝိပဿနာညာဖြစ်တာပြက်တာဖြစ်တာပြက်တာဒါလည်းရှိသေးတယ်အဲ့ဒီတော့တလောကကြာလို့ဘာရှိလဲဖြစ်တာနဲ့ပြက်တာနဲ့ဖြစ်တာနဲ့ပြက်တာနဲ့ဖြစ်တာနဲ့ပြက်တာနဲ့အဲ့ဒီလိုသိတာဖြစ်တာပြက်တာကနေပြီးဝိပဿနာညာဝိပဿနာသိဝိပဿနာပညာဖြစ်ပြီးမဲ့ရဝိပဿနာမဲ့ပဲရှိသေးတယ်အဲလုံးလုံးတရားမဲ့ကိုမကူသေးပါဘူးဒါဝိပဿနာညာဝိပဿနာချိန်နေရအောင်ပဲဝိပဿနာချိန်နေမှမဲ့ကိုကူနိုင်ဝိပဿနာရှိနေမနေလို့ရှိရင်ဖြစ်ပြနေမှာအကြီးပဲဖြစ်ပြကိုဘယ်တော့မှမဆုံးဘူးဖြစ်ပြဆုံးရမယ်လို့ဘုရားကဟောတယ်အဲခန္ဓာနဲ့လွတ်ရမယ်တဲ့ဝေဒနာနဲ့ချုပ်ရမယ်တဲ့နာယုတ်ကိုလည်းလွတ်ရမယ်ဘုရားကဟောထားတာကိုအဲ့ဒီတော့အခုကဝိပဿနာညာဝိပဿနာမဲ့ဝိပဿနာပညာတော့ဖြစ်ပြီသဘောကလည်းဒီလိုဝိပဿနာညာဝိပဿနာအေကောဓမောတီးနေပြန်ပြီဖြစ်တာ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 ဒီလိုမြင်းနေပြန်ရောတော့အပေသွားမလားတဲ့မသွားပါဘူးစိတ်ကကြလက်ပြေသွားမယ်စိတ်ကဖြစ်တာမြင်နေပြီဝိပဿနာညာဝိပဿနာပညာဝိပဿနာမဲ့ရနေပြီအပေကအပေပဲတော့မပေါ်ဘူးလောဘုရားမဲ့ကိုရသေးတာမရသေးဘူးမရသေးတော့လည်းကဲစိတ်သာဖြစ်တာကနေပြီးတော့သင်္ခင်သုံးတိုင်ရုပ်ဆိုတာနာမ်ဆိုတာကိုသဘောကိုကြည့်လိုက်တယ်ရုပ်နဲ့နာမ်နဲ့ဘယ်လိုလဲခွဲလာပြီသဘောကိုကြည့်ရုပ်ဆိုတဲ့သဘောနာမ်ဆိုတဲ့သဘောဟောရုပ်ဆိုတဲ့သဘောဟာတစ်ခုပြီးတစ်ခုပြောင်းလဲနေတယ်နာမ်ဆိုတဲ့သဘောကဘာလဲဝေဒနာခံစားတယ်ဟောနာမ်နဲ့ရုပ်နဲ့တစ်ခါတည်းဖြစ်လာတာပါလားနာနဲ့ရုပ်နဲ့တခါရုပ်ဆိုတဲ့သဘောတရားကကြောင်းလွဲတယ်ရုပ်သဘောတရားကြောင်းလွဲတယ်ဟောရုပ်သဘောတရားကြောင်းလွဲတယ်ညာဤသဘောတရားကရုပ်ဝေဒနာခံစားတယ်ညာရုပ်ကပတ်တစ်ခါကြည့်ပြစ်နေပါလားအဲ့ဒီတစ်ခါကြည့်ပြစ်နေတာဘယ်လိုပွားပြီးသိလိုက်တယ်ဟောရုပ်နဲ့နာနဲ့ဟာပြန်ရုပ်ဆိုတဲ့သဘောကြောင်းလွဲခြင်းဖောက်ပြန်ဖောက်ပြန်နေတဲ့ရုပ်ဝေဒနာပါလားလို့ဒီလိုသိ
ဟောက်ပြန်တဲ့ရုပ်ဝေဒနာရဲ့ဒီလိုသွားပြီးတော့တခါတည်းကိုစိတ်ထားစိတ်ထားကနေပြီးရုပ်နဲ့နာနဲ့သဘောတရားလက္ခဏာကိုကြည့်သဘောတရားရုပ်သဘောနဲ့ကြည့်လိုက်ရင်နာသဘောနဲ့ကြည့်ရင်ဘုရားကသူ့သဘောကြည့်ရမယ်သူ့သဘောကိုသုံးလိုက်ကြည့်အဲ့ဒီတော့ခန္ဓာကိုယ်ကဓာတ်ကြီးလေးပါဟောက်ပြန်လာတာစိတ်ထားကနေပြီးရုပ်နဲ့နာနဲ့သဘောကိုလှပကြည့်လိုက်တယ်ဝေဒနာဘောကဒုက္ခဝေဒနာဘောဒီဝေဒနာဘောကနှလုံးသွင်းပြီးတော့သဘောကိုကြည့်လိုက်တဲ့အချိန်ကစိတ်ထားစိတ်ထားကနေပြီးဩရုပ်ဆိုတဲ့သဘောဟာကြောင်းဝယ်ရင်ဖောက်ပြန်နေတဲ့သဘောတရားပါနာဆိုတဲ့ဥစ္စာရုပ်ဝေဒနာခံစားပါလားဩနာနဲ့ရုပ်နဲ့ဟာတစ်သက်ကြီးဖြစ်နေတဲ့ဥစ္စာဖောက်ပြန်နေရုပ်ဝေဒနာပါလားလို့ဒီလိုသိစိတ်ထားစိတ်ထားကနေပြီးတော့ဖောက်ပြန်နေရုပ်ဝေဒနာသိကြောင်းပါပေါက်ပြန်တဲ့ရုပ်ဝေဒနာပါလားလို့ပြောသေးတယ်။ပေါက်ပြန်တဲ့ရုပ်ဝေဒနာသိလိုက်တဲ့ဥစ္စာကဘုရားကဟောတာကနာမရူပသိစေရညာ။ဘုရားကတော့နာယုတ်နှစ်ပါးကိုဘယ်လိုသိသလဲ။သုံးလို့ရှိရင်သိရစီပေါက်ပြန်တဲ့ရုပ်ဝေဒနာပါလားဆိုတော့တပုစိတ်ကလေးကပေါက်ပြန်ကြောင်းဝဲတဲ့ကြောင်းဝဲခြင်းပေါက်ပြန်တဲ့သဘောတရားကယုံမှန်းသိသွားပြီ။ခန္ဓာကိုယ်သဘောဝေဒနာနာမပါနာမဘုလည်းပြီးသွားပြီပေါက်ပြီးသိလိုက်တယ်ဖောက်ပြန်တဲ့ရုပ်ဝေဒနာပါလားဆိုနာယုတ်ကိုတွဲသေးတယ်လက်ဥစ္စေကလေးကဖောက်ပြန်တဲ့သဘောတရားလေးကိုသိလိုက်တာကယုတ်ကိုပိုက်ချသေးတဲ့စိတ်နောက်စိတ်ကလေးကဝေဒနာကိုသိလိုက်တာကနာမကိုပိုက်ချသေးတဲ့စိတ်အဲ့ဒီနာယုတ်ကိုပိုက်ချပြီးဒီခါတဲ့စိတ်ကလေးကိုဝိပဿနာပညာဝိပဿနာလွန်မြောက်သွားပြီးယုံနာကိုပိုက်ချပြီးတော့တခါတည်းကိုသိရင်ဖောက်ပြန်တဲ့ရုပ်ဝေဒနာပါလားလို့ပြောသေးတယ်။ဖောက်ပြန်တဲ့ရုပ်ဝေဒနာပဲဒီလိုသိရတယ်။အစ္ဆတ္တသန္တနာဒိနာပေါ်တဲ့ဖောက်ပြန်တဲ့ရုပ်ဝေဒနာနာယုတ်ကွဲသိပြီ။အဲသမာဓိဖြစ်နေပြီ။မိစ္ဆာအဓိကနေပြီသမာဓိဖြစ်ပြီ။ရုပ်စိတ်နာစိတ်ကိုသမာဓိသိနေပြီ။ရှိတဲ့တရားကိုသိတယ်မရှိတဲ့တရားပယ်သွားပြီ။မရှိတဲ့တရားကိုအထုတယ်လောက်ပြီးပယ်နေတဲ့တရားမျိုးမဟုတ်ဘူးဝိပဿနာဘာလို့ဒီလိုက်လဲတဲ့ဓာတ်ကြီးလေးပါဖောက်ပြန်လာတဲ့ဓာတ်ကြီးလေးပါပေါ်လာတဲ့ဓာတ်ဒီပေါ်ကနေပြီးတော့သင်္နာပေါ်နဲ့ဖောက်ပြန်တဲ့ယုဝေဒနာသင်တယ်လို့မသိဘူးတောက်လာပြန်တော့လည်းဖောက်ပြန်တဲ့ယုဝေဒနာဂုဏာပေါ်နဲ့ဖောက်ပြန်တဲ့ယုဝေဒနာသင်္နာပေါ်နဲ့ဖောက်ပြန်တဲ့ယုဝေဒနာအောက်နာပေါ်နဲ့ဖောက်ပြန်တဲ့ယုဝေဒနာကြိုက်လာတာပေါ်နဲ့ဖောက်ပြန်တဲ့ယုဝေဒနာပြတ်လာပြန်နဲ့ဖောက်ပြန်တဲ့ယုဝေဒနာပူရာပေါ်နဲ့ဖောက်ပြန်တဲ့ယုဝေဒနာအေးဒါပေါ်နေပေါက်ပြန်တဲ့ယုတ်ဝနာပူတဲ့အေးတဲ့လုတ်ပြရတဲ့သင်ရဲ့ချမ်းသာတယ်လို့ဒီလိုမသိတော့ပေါက်ပြန်တဲ့ယုတ်ဝရနာပဲလို့ဒီလိုမသိတာတခုတည်းယုတ်နဲ့နာနဲ့တွဲပြီးတော့ဒါကလည်းသိတာပေါက်ပြန်တဲ့ယုတ်ဝရနာပါလားဆိုနာယုတ်ကိုပေါင်းစုပလိုက်အဲပေါင်းစုပလိုက်တော့သမာဓိဖြစ်တယ်သမာဓိဖြစ်တော့ကဲလောဘတရားမဲ့ကိုကူးမယ်ပေါက်ပြန်တဲ့ယုတ်ဝရနာကနေပြီးတော့စိတ်ကြောင်းတော့မယ်သမာဓိတော့ဖြစ်ပြီးမိစ္ဆာတွေပြေကုန်ပြီအထုံးတဲ့လုတ်ပြီးပဲနေရတဲ့တရားမျိုးပေါ့သမာဓိတော့ဖြစ်နေပြီလေယုံနဲ့နာနဲ့တွဲသိတာပဲဖောက်ပြန်တဲ့ယုတ်ဝေဒနာသလောကကလုံးဟာဖြစ်ကြီးလိုက်ပြန်တော့လေမြေတီကလည်းအသိတခုပေါ်လာမိမယောက်ျားခွေးကြောင်ကွက်ရေရေကြောတောင်တောက်သိမှုခုံကြီးရသိမရှိတော့မမြင်တော့ဘူးမြင်လိုက်တဲ့ပုံမှန်လည်းအဲသမာဝါယမသမာတတိသမာသမာဓိသမာဝါယမအသိဖြစ်တယ်တတိကောင်းတယ်ပဲလို့ဖြစ်နေလေတဲ့အသိမကင်းတော့ဘူးမျက်စိကအိသတ္တသဏ္ဍာန်ကယုံနာကိုပိုက်ချပြီးသိပြီယုံနာတွဲသိလိုက်တော့ဗဟိတကြပြန်တော့ဘာသိလဲဒီယုံနဲ့ဒီနာမတွဲဘူးမျက်စိနဲ့မြင်လိုက်တဲ့အချိန်ကဒကမတရားပေါ်လာပြန်တော့လေဒကမလူသိတာမဟုတ်ဘူးဖြူရာပေါ်လာလေဖြူတယ်လို့မသိဘူးဝရာပေါ်လာလေဝတယ်လို့မသိဘူးဘာကိုသိလိုက်လဲအဲပေါက်ပြန်နေယုတ်ဝေရနာပါလားမျက်စိနဲ့မြင်လိုက်တဲ့အခါအဲဖောက်ပြန်တဲ့ဒုက္ခဝေဒနာပေါ်တဲ့ဖောက်ပြန်တဲ့ရုပ်ဝေဒနာဒါလည်းဒီအတ္တတခုကြလိုက်တဲ့ခွေးသံဝဲသံပဲသံจิตသာလေးဒီဥသာမိမာလာယောက်ျားလာဘုံကြီးအတ္တဒီလာလည်းစီးစီးသာဒါမကြတော့ဘာကြလဲအတ္တမောဟဖောက်ပြန်တဲ့ရုပ်ဝေဒနာအနတ္တကူပေါ်လာတဲ့ဖောက်ပြန်တဲ့ရုပ်ဝေဒနာယာနာတခုစားလိုက်ကြတဲ့ချိုးတဲ့ပြင်းတဲ့ငါနဲ့စက်တဲ့ဘာနဲ့ခါတယ်လို့မရှိတော့ဘူးဒီစိတ်တွေမရှိတော့ဘူးဘယ်စိတ်ဖြစ်နေလဲလဲယုံနဲ့နာတွဲနေတာညာအာဤယုတ်ပေါ်မှာဖောက်ပြန်တဲ့ယုတ်ဝေဒနာပါလားဒီသိတာဒီစိတ်မဖြစ်ဖောက်ပြန်တဲ့ယုတ်ဝေဒနာ
ကိုယ်နဲ့အတွေ့နဲ့တိမှန်လိုက်တဲ့အချိန်ကလည်းပေါက်ပြန်တဲ့ယုတ်ဝရဏမနှောတဲ့ဓမ္မနဲ့ပေါက်ဆုံးလိုက်တဲ့အချိန်ကလည်းပေါက်ပြန်တဲ့ယုတ်ဝရဏဒါလည်းလားလိုက်တဲ့အချိန်ကလည်းပေါက်ပြန်တဲ့ယုတ်ဝရဏထိုင်နာနေတဲ့ပေါက်ပြန်တဲ့ယုတ်ဝရဏမျိုးပြန်တော့လည်းပေါက်ပြန်တဲ့ယုတ်ဝရဏပေါက်လိုက်ပြန်တယ်လည်းပေါက်ပြန်တဲ့ယုတ်ဝရဏနာယုတ်ကိုတွဲသိတာအဲဒီလောကဓာတ်လုံးဟာပေါက်ပြန်တဲ့ယုတ်ဝရဏတစ်ခုတည်းဖြစ်တစ်ခုတည်းဖြစ်နေတော့ကဲဒါပါလေတဲ့ပေါက်ပြန်တဲ့ယုတ်ဝရဏဝိပဿနာညာဝိပဿနာစိတ်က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 နေပြီးတော့ဖြစ်ပျက်တွေကိုမြင်ပြီးတော့နေတဲ့စိတ်ကနေပြီးတော့ဘယ်စိတ်ကူသွားလဲတဲ့လောကုတ်တရားမဲ့ကိုကူးလို့အနုဒလားနဲ့ခင်ပြီးဒလားခင်တာဘာနဲ့ခင်လဲယုံနာနဲ့ခင်တယ်ယုံနာမို့သိလားဖြစ်တာပြက်တာကနေပြီးတော့ဘယ်အားကိုသလုံးကျွေးလိုက်တာလဲတဲ့ဝေဒနာဘောပါဝေဒနာဘောဖောက်ပြန်တဲ့ယုတ်ဝေဒနာပါလားလို့ဆိုပြီးတော့အဲ့ဒါမက်ဆေ့ချ်ဖြစ်ချင်လို့မက်ဆေ့ချ်ဖြစ်ချင်တော့အနုခင်းပေးလိုက်တယ်အနုလောမညာဆိုတာအဲ့ဒါပဲတရားပဲဝိပဿနာညာဝိပဿနာစိတ်ကကျော်လွန်ပြီးလွတ်မြောက်သွားပြီးအနုခင်းပြီးတော့တရားခင်းတရားခင်းတယ်ဆိုတော့ဘာကိုလဲဖောက်ပြန်တဲ့ယုတ်ဝေဒနာပါလားလို့ဒီလိုသိတာအဲ့ဒါတရားခင်းတဲ့စိတ်ယုတ်နဲ့နာနဲ့တွဲသိတာယုတ်စစ်တာဖြစ်စိတ်အဲ့ဒီယုံစင်တန်စစ်ကိုတရားခင်းပဲလေမက်ဆေ့ချ်ဖြစ်တော့လောဘတရားမက်ဆေ့ချ်ဖြစ်တော့ပုရုဇဉ်အနယ်လို့ဖြတ်တော့ပုရုဇဉ်တော့အနယ်တော့အခုကဖောက်ပြန်တဲ့ယုတ်ဝေဒနာကိုသိနေယုတ်နဲ့နာနဲ့တွဲသိယုတ်နဲ့နာနဲ့တွဲသိလို့ပုရုဇဉ်မပြတ်သေးဘူးပုရုဇဉ်အနယ်ဖြတ်တော့ပုရုဇဉ်အနယ်ဖြတ်တော့ဒီယုတ်နာနှစ်ပါးတွဲရအောင်ဖောက်ပြန်တဲ့ယုတ်ဝေဒနာပါလားလို့လွတ်ရအောင်မယ်ဒီယုတ်နဲ့ဒီနာဒီယုတ်နဲ့ဒီနာလို့အောင်မယ်ဘယ်လိုလုပ်မလဲ။အော်ကြည့်လိုက်။ဖောက်ပြန်တဲ့ယုတ်ဝေဒနာပဲ။ဖောက်ပြန်တဲ့ယုတ်ဝေဒနာဟာယုတ်နဲ့ညာနဲ့တစ်ချက်ချင်းပြည့်တယ်။တစ်ချက်ချင်းပြည့်နေတာ။ဘုရားဟောတာကဒီပဲခန္ဓာဝေဒနာခန္ဓာသိဉ္ဇခန္ဓာသင်္ခါရခန္ဓာဝိညာဉ်နဲ့ခန္ဓာဉာဏ်ခန္ဓာ၄ပါးယုတ်တရားခန္ဓာ၅ပါးယုတ်နာတရားရှိနေတာကပြစ်ဆုံးပါပါရှိနေတယ်။ညာနဲ့ယုတ်နဲ့တစ်ချက်ချင်းပြည့်နေတဲ့ဥသာဖောက်ပြန်တဲ့ယုတ်ဝရဏမဟုတ်ပါလားပြစ်စုံပံယုတ်နဲ့နာနဲ့တက္ကတိဖြစ်နေတာအဲနောင်ဝရဏယုတ်ဝရဏနာခံစားနေတာခံစားမှုသဘောဝရဏခန္ဓာပါလားဆိုတော့ဝရဏခန္ဓာလေးတစ်လုံးနဲ့ပြည့်မသိကြဘူးပုရုဇဉ်တို့အလွယ်ဖြတ်လိုက်ဝရဏခန္ဓာဝရဏရင်ရတယ်ဝရဏတနာမဟုတ်တော့ဘူးပုရုဇဉ်အလွယ်တော့ဖြတ်လိုက်အဲမက်ဆေ့ချ်ကြားပါလိမ့်အဲ့ဒီတော့နာယုနှစ်ပါးလည်းလွတ်သွားတယ်။ဘာတွေ့လဲတဲ့ပြစ္ဆုတ်ပံယုတ်ဝေဒနာနာခံစားမှုသဘောဝေဒနာခန္ဓာလေးရှိတော့တယ်။အစ္ဆတ္တကန္နာကတင်းနာပေါ်တဲ့ဝေဒနာခန္ဓာ၊ကြောင်းနာပေါ်တဲ့ဝေဒနာခန္ဓာ၊ထုံနာပေါ်တဲ့ဝေဒနာခန္ဓာ၊ကြက်လာတာပေါ်တဲ့ဝေဒနာခန္ဓာ၊ပူနာပေါ်တဲ့ဝေဒနာခန္ဓာ၊အိဒါပေါ်တဲ့ဝေဒနာခန္ဓာ၊လုထာပေါ်တဲ့ဝေဒနာခန္ဓာ၊ကြက်ထာပေါ်တဲ့ဝေဒနာခန္ဓာ၊ဝေဒနာခန္ဓာလို့မြက်ဒီနဲ့မြင်လိုက်တဲ့အချိန်ကခုနကဖောက်ပြန်တဲ့ယုတ်ဝေဒနာမသိတော့ဘူး။ပါဠိလေမြင်စေကြားစေနားစေသားစေဒီစေဒီစေဒကာချောင်းပေါင်းအာယုံကအာယုံဆောင်နဲ့တိုက်ခိုက်တိုင်းတိုက်ခိုက်တိုင်းအသိတခုပေါ်လာလဲမြင်လိုက်တဲ့အချိန်ကမှဝေရณะခန္ဓာအဲယုတ်နဲ့နာနဲ့တစ်ခါတည်းဖြစ်နေတာခံစားမှုသဘောဝေရณะခန္ဓာဒါသိအတဏကူကြားလိုက်ကြားနဲ့အတဏ်ရလို့မသိတော့ဘူးဝေရณะခန္ဓာပဲသိတော့တယ်အနတ်ကူနာလိုက်တယ်အနတ်ကိုမသိတော့ဘူးဝေရณะခန္ဓာဝေရณะခန္ဓာပဲသိတော့လျာနဲ့ရတာနဲ့စားလိုက်တဲ့အချိန်ကလည်းရပါဤကျုပ်ပေါ်မှာချိုးတဲ့ချင်းတဲ့လို့မရှိတော့ဘူးကိုလူစဉ်တို့စိတ်တွေမရှိတော့ဘူးဝေဒနာခန္ဓာကိုယ်နဲ့အတွေ့နဲ့ရှိမှလိုက်တဲ့အချိန်ကဝေဒနာခန္ဓာမနှောနဲ့ဓမ္မနဲ့ပေါင်းစုံလိုက်တဲ့အချိန်ကတော့ဝေဒနာခန္ဓာလှန်တာလေးတဲ့ဝေဒနာခန္ဓာထိုင်တာလေးတဲ့ဝေဒနာခန္ဓာညူတာလေးတဲ့ဝေဒနာခန္ဓာပေါက်တာလေးတဲ့ဝေဒနာခန္ဓာဝေဒနာခန္ဓာရှိတော့အဲ့ဒီလိုဝေဒနာခန္ဓာရှိတော့သမောကကြလို့ပါရှိတယ်အကုသိုလ်စိတ်တောက်အပယ်လေးပါကြလဲအကျွင်းမဲ့မက်ကသတ်လိုက်တယ်ဘာနဲ့သတ်လိုက်လဲပြစ္ဆုတ်ပံရှိတဲ့ဝေဒနဲ့ခန္ဓာနဲ့သတ်လိုက်တယ်မိမပဲယောက်ျားပဲခွေးပဲကြောင်းပဲဝက်ပဲခွေးသာဝက်သာပဲသာခုံကြီးသာရသေးသာကြီးကြီးစီသာခေါင်းသာလာရလို့မသိတော့ဘူးပ
ပစ္စုပန်တဲ့တယ်လေ။ဒါကြောင့်မလို့ပစ္စုပန်နေမှာပစ္စုပန်နေမှာပစ္စုပန်ဘာပဲသိသိဝေဒနာခန္ဓာကြားလိုက်တာလည်းဝေဒနာခန္ဓာနားလိုက်တာလည်းဝေဒနာခန္ဓာသားလိုက်တာလည်းဝေဒနာခန္ဓာထိလိုက်တာလည်းဝေဒနာခန္ဓာသိလိုက်တာလည်းဝေဒနာခန္ဓာယူလာလည်းဝေဒနာခန္ဓာပေါက်တာလည်းဝေဒနာခန္ဓာထိုင်တာလည်းဝေဒနာခန္ဓာအိပ်လိုက်တာလည်းဝေဒနာခန္ဓာဝေဒနာခန္ဓာမသိကြဘူးမသိကြနေပြီးတော့ကဲမသိတော့ကြပြီတဲ့မသိကြပြီးတော့ပိုသိဖြစ်ရမှာကြအာဟုသောစိတ်တွေတော့အကျွဲ့မဲ့မက်ကသပ်ပလိုက်ပြီဘယ်ဟာလဲတဲ့မက်ဆိုတာပါလေတဲ့သဘာအတိအကုသိုလ်စိတ်တွေမရှိတဲ့စိတ်တွေကိုရှိတဲ့စိတ်ကနေရာဝင်ယူလိုက်မျက်စိဘောက်ကနေပြီးတော့နေရာဝင်ယူလိုက်နေရာဝင်ယူတာပါလေတဲ့ရှိတဲ့စိတ်ကလေးကခံစားမှုတော့ဝေဒနာခန္ဓာပဲရှိဝေဒနာခန္ဓာပဲရှိတယ်အဝိဇ္ဇာဖြစ်ပြသင်္ခါရသင်္ခါရဖြစ်ပြဝိညာဉ်ဓာတ်တွေလိုက်နေရှိတဲ့အဲသစ္စာပါဏခံစားမှုတော့ဝေဒနာခန္ဓာပဲရှိဝေဒနာခန္ဓာကိုသိလိုက်လို့ရှိရင်မဲ့တိအခုတော့မဲ့တိပါရင်ကြာတာတော့တချို့ပြောနေပြောတာရှိတယ်မေ့နေတာနဲ့ဘာလဲဆိုတော့အကုသိုလ်စိတ်တွေကိုအကျွဲ့မဲ့မက်ကတပ်နေရာဝင်ယူပြီးတော့အကျွဲ့မဲ့မက်ကတပ်လိုက်တဲ့ဆိုတာဘုရုံတင်အတွက်ချက်ချင်တကားချက်ပေါ့အာယုနာအာယုဆောင်းနဲ့တက်ခဲ့တယ်တက်ခဲ့တယ်မဲ့ဆိုတာကဝိပဿနာညာဝိပဿနာပညာဖြစ်မှလောကုတ္တရာမဲ့ကိုကူးနိုင်တယ်။လောကုတ္တရာဝိပဿနာညာဝိပဿနာစိတ်မဖြစ်ဘဲနဲ့လောကုတ္တရာမဲ့ကြီးကိုခုံကူးလို့မရဘူး။ဟဲ့အဲဒီတော့ဝိပဿနာညာဝိပဿနာစိတ်ဝိပဿနာပညာဖြစ်မှလောကုတ္တရာမဲ့ကိုကူးနိုင်တယ်။အခုလောကုတ္တရာမဲ့စိတ်တော့ကြာတော့ခုနကတည်းကဝိပဿနာညာဝိပဿနာစိတ်ကဖြစ်တာပြတ်တာကနေပြီးတော့ဘာတွေ့သွားလဲဆိုတော့ယုံနဲ့နာနဲ့ဖောက်ကြံတဲ့ယုတ်ဝေဒနာကိုမက်စိတ်ဖြစ်တဲ့တော့အနုလောမတရားခင်းလိုက်။ဝစာတဲ့တော့အနုလောမသင်္ခါရုပ္ပခဏ်ညာပင်ခဏ်ညာဘယညာဆိုတော့အဲ့ဒါကြီးတော့မသိပါဘူး။အဲ့ဒါကြီးကဘယသိတာကိုသိတာတော့မဟုတ်ဘူး။အဲ့ဒါကမက်စိတ်ဖြစ်တဲ့တော့ယုံနာကနေပြီးတရားခင်းသွား။ဖောက်ကြံတဲ့ယုတ်ဝေဒနာပါလားလို့ဆိုပြီးယုံနဲ့နာဖောက်ကြံတဲ့သဘောတရားကယုတ်ယုတ်လက္ခဏာ။ဝေဒနာကနာဘယကဝေဒနာနာလို့ဟောတာအဲ့တော့ဖောက်ကြံတဲ့ယုတ်ဝေဒနာပါလားဆိုအနုခင်းပြီးတရားနင်းသွားတယ်မက်စိတ်ဖြစ်တယ်မက်စိတ်ဖြစ်တယ်တော့အဲ့တော့ဖောက်ပြန်တဲ့ယုတ်ဝေဒနာကနေပြီးတော့ပြစ်ဆုံးပိုင်းနာယုတ်နှစ်ပါးဖြစ်နေတော့ဝေဒနာခန္ဓာကိုသိလိုက်တော့မက်စိတ်ကြာအကျွဲ့မဲ့အကုသိုလ်စိတ်ချုပ်မျက်စိကမိမစိတ်ယောက်ျားစိတ်ကိုယ်စိတ်ဝယ်စိတ်နှွားစိတ်ဒါလည်းမမြင်တော့ဘူးပြစ်ဆုံးပိုင်းတဲ့တဲ့တဲ့ဝေဒနာခန္ဓာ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 ဒါပဲတကား၆ပေါက်ဒါလည်းရှိတော့တယ်ပြစ်ဆုံးပိုင်းအနုအကျွဲ့မဲ့မက်ကသဘောဖြေတာဆိုတာဟုတ်သမုတ်စီရမက်ကတက်လိုက်။တက်လိုက်ပြီးသရောကတာလို့ဘာရှိတော့လဲ။ဝေဒနာခန္ဓာတခုတည်းရှိတော့။အကုသိုလ်စိတ်တွေ၊စေတသိက်တွေဖြစ်နေတဲ့စိတ်တွေမျက်စိပေါက်ကတော့မိမစိတ်၊ယောက်ျားစိတ်၊ကိုယ်စိတ်၊ဝတ်စိတ်၊နှွားစိတ်၊ခြေစိတ်၊ငါးစိတ်၊ခြေပင်စိတ်၊တိုက်စိတ်၊ကားစိတ်၊အဲမာသတိစိတ်အဲစိတ်တွေအများကြီးအဲ့ဒီစိတ်တွေမဖြစ်တော့ဘူး။အဲနားကလည်းကိုယ်သာဝတ်သာပင်သာစိတ်သာနေရီဟူသာတက္ကမအတန်တကားသာစိတ်အောင်ပင်သာဘူဘူးအသာဒီစိတ်ရင်ဖြစ်တော့ခွေးသာဝက်သာဒီစိတ်ရင်မဖြစ်တော့နှာခေါင်းကလည်းပွေးတယ်သင်တယ်ကြိုင်တယ်ဒီစိတ်ရင်မဖြစ်တော့လျှာပေါက်ကလည်းချိုးတယ်ကျင်းတယ်စိတ်နဲ့ဖာနဲ့ကားတယ်လို့ဒီစိတ်ရင်မဖြစ်ဘူးခန္ဓာကိုယ်အားလည်းပဲတက်ကြည့်လေးပါပေါ်လာတဲ့သင်ကတင်းတယ်တောက်တယ်ထုံတယ်ကျင်းတယ်အောင့်တယ်ပူတယ်ဤတယ်လှုပ်တယ်ရွတယ်သင်ရတယ်ပူလို့သင်တော့ဤစိတ်အဲ့ဒါအာဟုစိတ်အဲ့ဒီစိတ်ရင်မဖြစ်ဘူးမနှောနဲ့ဓမ္မနဲ့ပေါင်းစုံလိုက်တဲ့အချိန်ကကောင်းတယ်မကောင်းတယ်လို့မရှိတော့ဘူးအဲ့ဒါပုရုသင်လို့သိတယ်ကောင်းတယ်မကောင်းတယ်ဆိုတော့ပုရုသင်မှဖြစ်ဒီစိတ်မဖြစ်တော့ဘူးအရိယာပြစ္ဆုတ်ပါရှိတယ်ဝေဒနာခန္ဓာလည်းရှိတော့တယ်ပုရုသင်အနယ်လေးဖြတ်ချရပွားရဒါကြောင့်မို့အရိယာဟာအကုသို့ရှင်းစိတ်ကဖြစ်ပြတဲ့စိတ်နောက်ကမဲ့စိတ်ရှင်းကဖြစ်ပြနေတဲ့စိတ်ကဘယ်စိတ်လဲမိမာမြင်မိမာသိတဲ့စိတ်ခွေးမြင်ခွေးသိတဲ့စိတ်ဝက်မြင်ဝက်သိတဲ့စိတ်နွားမြင်နွားသိတဲ့စိတ်ကြက်မြင်ကြက်သိတဲ့စိတ်မော်တော်ကားကြီးမြင်တော့မော်တော်ကားကြီးသိတဲ့စိတ်ဒကမာကြီးမြင်တော့ဒကမာသိတဲ့စိတ်ဒကာမြင်တော့ဒကာသိတဲ့စိတ်အဲ့ဒါဖြစ်ပြတဲ့စိတ်ကြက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 ်လိုက်တဲ့ရုပ်ကြီးကြောက်ရွံ့ပြီးတော့ဖြစ်ပြပြီးလာတာကြောက်ရွံ့သိအဲ့ဒါဖြစ်ပြတဲ့စိတ်နောက်ကမက်ဆေ့ကနေပြီးတော့နေရာပြစ်ထုတ်ပါတဲ့ကလေးနေရာဝင်ယူလိုက်နောက်ကမက်ဆေ့ကပဲသိလဲတဲ့မြင်လိုက်တဲ့စိတ်ကစိတ်စိတ်ကအကုသိုလ်စိတ်မဖြစ်တော့ဘူးနောက်စိတ်ကနေရာဝင်ယူအဲ့ဒီခွင်းစိတ်ဝက်စိတ်နွားစိတ်ဓမ္မစိတ်မဖြစ်တော့ဘူးပြစ်ဆုံးပါမြင်သေးမှာဩနာယုနှစ်ပါးတစ်သက်ဖြစ်နေတာဝေဒနာခန္ဓာပါလားလို့သိရတာအဲ့ဒါမဲ့စိတ်အဲ့ဒါမဲ့စိတ်ကော
အဲ့တော့ရှင်းစိတ်ကဖြစ်ပြက်တဲ့သိရှိလေးလားရေစုပ်ပါတဲ့တယ်လေမက်ကအကျွမ်းနဲ့ဆက်လိုက်ပြီဝေဒနာခန္ဓာမြင်တဲ့ဝေဒနာခန္ဓာကြားတဲ့ဝေဒနာခန္ဓာသာကုတယ်ကဲခုနကအနုလောမဝိပဿနာညာဝိပဿနာစိတ်ကနေပြီးအနုခေပဲလေယုံနာနဲ့ခင်းတယ်လိုက်ယုံနာနဲ့ပဲခင်းတယ်ယုံနာခင်းပြီးတော့ဝေဒနာခန္ဓာမှာပြစ်ထုတ်ပါလိမ့်တဲ့အဲ့ဒါမက်စိတ်ဝေဒနာခန္ဓာကနေပြီးတော့ကဲမက်စိတ်တော့ကြားသွားပြီတဲ့တရား၆ပေါက်ကအကုသို့စိတ်တွေအကျွမ်းနဲ့ပတ်လိုက်ပြီတဲ့မက်စိတ်တော့ကြားသွားပြီတဲ့အကုသို့စိတ်တွေချုပ်ပုံပြီစိတ်တခုတည်းဖြစ်နေပါလေတဲ့ဝေဒနာပေါ်ရင်ရနေပြီဝေဒနာရနေတော့ဝဲဝေဒနာခန္ဓာရဲ့ဝေဒနာပေါ်ရင်ရနေတယ်အဲ့ဒီဝေဒနာခန္ဓာလွတ်ရအောင်မက်စိတ်တော့ကြားသွားဝေဒနာခန္ဓာလွတ်မှသာလင်းဝေဒနာချုပ်ပါဝေဒနာချုပ်မှနေပါဘူးအဲ့တော့ဝေဒနာလွတ်အောင်ဝေဒနာခန္ဓာကဲမက်စိတ်တော့ကြားသွားပြီးတော့မက်စိတ်ကြားပြီးဖိုလ်စိတ်ဖြစ်ရဖိုလ်စိတ်ဆိုတာမေ့မောနေတဲ့ဟာမဟုတ်ဘူးတချို့ကမေ့မောနေတယ်ဒီလိုသိနေမေ့မောနေရင်မောဟဘာမှမသိရင်မောဟမက်ဆိုတာစိတ်တွေအကုသို့စိတ်ကိုမက်ကုသို့စိတ်ကနေပြီးတော့ပြစ်ဆုံးပါကြည့်တဲ့တမာတိကနေရာဝင်ကြီးတာအဲမျက်စိဘောင်ကနေပြီးတော့အကုသို့စိတ်ဖြစ်နေတဲ့စိတ်ကိုဝိညာဉ်စိတ်ကနေရာဝင်อยู่ရှိတဲ့ပြစ္ဆုတ်ပါစိတ်ကလေးကယုံနာစိတ်ကနေရာဝင်อยู่ရှိတဲ့ခန္ဓာငါးပါးယုံနာနှစ်ပါးလို့ဘုရားဟောတာရှိတဲ့ပြစ္ဆုတ်ပါစိတ်သမာဓိကနေရာဝင်อยู่တာဝိညာဉ်အဲ့ဒါမဲ့စိတ်အဲ့ဒီစိတ်ကနေပြီးတော့အနုလောမယုံနာဘောကတရားခင်းပြီးတော့ဝေဒနာခန္ဓာမဲ့စိတ်မဲ့စိတ်ကြမဲ့စိတ်ကြပြီးကိုယ်စိတ်ဖြစ်ကဲကိုယ်စိတ်ဖြစ်ပေါ်ဟာကိုကဲတရားခင်းရအောင်မလားကိုယ်သိဖြစ်ပြီးရင်တရားခင်းရအောင်ဝေဒနာခန္ဓာကနေပြီးစိတ်ကလေးပြောင်းအောင်ဝေဒနာခန္ဓာကနေပြီးတော့ကဲဝေဒနာခန္ဓာကနေပြီးပြောင်းတော့မယ်ကိုယ်သိဖြစ်ဖို့ဟာဘယ်လိုကိုယ်သိဖြစ်မလဲတော့ဝေဒနာခန္ဓာတော့သိနေပြီးပြောင်းတော့မယ်ကိုယ်သိဖြစ်တော့မျက်စိတကားနားတကားနှာခေါင်းတကားဗစတကားတရားခင်းရအောင်မယ်တရားခင်းအောင်မယ်ဝေဒနာခန္ဓာကနေပြီးမျက်စိနဲ့ဓာတ်ကြီးလေးပါတော့မျက်စိကရောနာရယောတရား၆ပေါက်အာယုငါအာယု၆နဲ့တိုက်ခိုက်အစ္ဆတ္တသဏ္ဍာန်ဒုက္ခဝေဒနာဘောကနေပြီးတော့ဝေဒနာခန္ဓာကိုသိနေတဲ့စိတ်ကနေပြီးတော့ကြောက်လိုက်တယ်ဒီဝေဒနာဘောကပဲကြောက်ဝေဒနာခန္ဓာကတော့နေပြီးကြောက်ဩဝေဒနာခန္ဓာကဝေဒနာ ਦੀ နာမလားဆိုနာတိတ်ကိုကြောက်မလိုက်ဝေဒနာ ਦੀ နာမလားဩနာတိတ်နာတိတ်ကလေးကိုကြောက်မယ်တရားခင်းလိုက်နာနဲ့ပွားတော့မယ်နာဖြစ်ပြဆုံးတော့မယ်နာဖြစ်ပြဆုံးရသောတာပါလို့လူတိုင်းလူတိုင်းကစားမှာပြောတယ်ဟုတ်ပြီဒါဝေဒနာခန္ဓာဆိုတာလည်းနာမယ်အခုနာဝေဒနာခန္ဓာကနေပြီးပြောင်းပြီနာသရခင်းပြီနာဖြစ်ပြဆုံးတော့ဝေဒနာခန္ဓာကနေပြီးတော့ဝေဒနာ ਦੀ နာမလားဆိုနာတကိရိပြောင်းလိုက်တယ်ဒီဝေဒနာဘောကစိတ်ဝေဒနာခန္ဓာကနေပြီးဝေဒနာ ਦੀ နာနာဣသဘောကိုကြည့်ညာဤသဘောကဘာလို့တတ်တယ်သူသဘောကိုကြည့်သူသဘောကြည့်ရင်အနတ္တဟုတ်အဲသူသဘောကြည့်လိုက်တယ်သူသဘောကြည့်လိုက်တော့အနတ္တဖြစ်အနတ္တဘာလဲသူသဘောကဘာလို့တတ်တယ်လို့သူသဘောကိုကြည့်လိုက်တယ်သူသဘောဆိုတာအနတ္တနိဗ္ဗာန်ဆိုတာဥသာအနတ္တကနိဗ္ဗာန်မှာမဟုတ်ဘူးဘာကြောင့်အနတ္တနိဗ္ဗာန်ကဲနေအနတ္တဟာသဗ္ဗေဓမ္မအနတ္တနိဗ္ဗာန်ဘယ်တော့မှမပါဘူးအဲ့ဒီတော့နိဗ္ဗာန်ကိုအနတ္တသဘောကိုကြည့်ယုတ်အနတ္တနာအနတ္တဘောကိုကြည့်နာယုတ်အနတ္တနာအနတ္တနာဤအနတ္တသဘောတရားကိုသိလိုက်တဲ့အချိန်ခါမှာအနတ္တမြင်ပါရောညာဘယ်လိုမြင်လဲတဲ့သဗ္ဗေဓမ္မာအနတ္တလို့ဘုရားဟောသဗ္ဗေဓမ္မာအနတ္တဘောဆိုတော့နာဤသဘောဘာလို့တတ်တယ်လဲသူ့သဘောကိုကြည့်သူ့သဘောကြည့်တော့အနတ္တဘောသူ့သဘောကိုတွေ့တယ်ဘယ်လိုတွေ့လဲခုနကဝေဒနာခန္ဓာကနေပြီးတော့ဝေဒနာရင်းနာနာဤသဘောဘာလို့တတ်တယ်လဲဒီလိုကြည့်ဒီလိုကြည့်လိုက်တော့နာဟာသူ့ဘောတွေ့ပါရောဗျာဘာလို့တွေ့လဲလဲမျက်တိတကားနာတကားနှာခေါင်းတကားမစတကားကိုယ်တကားမနှောတကားတကား၆ပေါက်ကအာယုနာအာယုန်၆နဲ့တိုက်ခိုက်တိုက်တိုက်ခိုက်တိုက်ကောင်းတာတွေနဲ့ခံစားလိုက်တယ်မကောင်းတာတွေခံစားလိုက်တယ်ဒုက္ခနဲ့ဒုက္ခခံစားပါလားနာဟာဘောကလည်းဒုက္ခနဲ့ဒုက္ခခံစားတယ်နှာခေါင်းဘောကလည်းဒုက္ခဝေဒနာဒုက္ခဝေဒနာခံစားရလျှာဘောကလည်းဒုက္ခဝေဒနာဒုက္ခဝေဒနာခံစားရကိုယ်ဘောကလည်းဒုက္ခဝေဒနာဒုက္ခဝေဒနာခံစားရမနောကလည်းဒုက္ခနဲ့ဒုက္ခခံစားရဟိုနာဟာဒုက္ခနဲ့ဒုက္ခခံစားပါလားဒုက္ခဝေဒနာဒုက္ခဝေဒနာခံစားနေပါလားလို့နာသဘောကိုအနတ္တမြင်ပါရောဩ
အနတ္တမြင်တော့အနတ္တနဲ့တော့ပြောမယ်ညာဒုက္ခနဲ့ဒုက္ခခံစားနေပါလားအဲ့တော့မှအနတ္တဆိုရတော့ဟောညာဤသဘောတရားဟာဒုက္ခနဲ့ဒုက္ခခံစားတယ်ဒုက္ခဝေဒနာဒုက္ခဝေဒနာဝေဒနာနှစ်ခုကိုခံစားနေပါလားဟောဒုက္ခနဲ့ဒုက္ခနဲ့ခံစားနေလို့ရှိရင်ဒုက္ခဝေဒနာသိလိုက်ပြီဆိုလို့ရှိရဲ့သောမပဲဒုက္ခဝေဒနာခံစားလိုက်ပြီဆိုရင်အဲသောမပဲဒုက္ခဝေဒနာဒုက္ခဝေဒနာနှစ်ပါးနံခံစားဒုက္ခလည်းမရှိဒုက္ခလည်းမရှိညာဤသဘောတရားဟာဖြင့်ဒုက္ခဒုက္ခခံစားတယ်ဒုက္ခလည်းမရှိဒုက္ခလည်းမရှိပြစ္ဆုတ်ပံသဘောတရားကြီးကဘာလဲသူသဘောကသိလိုက်တဲ့အချိန်ကပြစ္ဆုတ်ပံဒုက္ခဒုက္ခလည်းမရှိတော့ပြစ္ဆုတ်ပံတက်တယ်လေခံစားတယ်သဘောတရားလေးကိုလည်းကြည့်အဲ့ခံစားရဒုက္ခလည်းမသိတော့ဘူးဒုက္ခလည်းမသိတော့ဘူးဒုက္ခဝေဒနာဒုက္ခဝေဒနာလည်းမခံစားဘူးဝေဒနာခံတာလည်းမသိဘူးဖောက်ပြန်တဲ့ရုပ်ဝေဒနာလည်းမရှိတော့ဘူးလွတ်သွားပြီဇတိလေးပါးလည်းလွတ်သွားပြီလွတ်သွားတော့ဘုရားကရုပ်နာကိုလည်းလွတ်ရမယ်ခန္ဓာကိုလည်းလွတ်ရမယ်ဒုက္ခနဲ့ဒုက္ခလည်းလွတ်ရမယ်ဒုက္ခနဲ့ဒုက္ခလည်းလွတ်ပါပြီအနတ္တလည်းလွတ်သွားပြီအဲဖောက်ပြန်တဲ့ရုပ်ဝေဒနာလည်းလွတ်သွားပြီနာယုတ်နှစ်ပါးလည်းလွတ်သွားပြီဝေဒနာခန္ဓာလည်းလွတ်သွားပြီဒုက္ခဝေဒနာဒုက္ခဝေဒနာလည်းချုပ်ကုန်ပြီဘာကြံတော့လဲတဲ့ပြစ္ဆုတ်ပံတဲ့တယ်လေစကား၆ပေါ့အာယုံကအာယုံဆုံးတဲ့တက်ခိုက်တိုင်းတက်ခိုက်တိုင်းအတင်းတစ်ခုပေါ်လာလဲပြစ္ဆုတ်ပံသိတာလည်းမရှိပြက်တာလည်းမရှိပြစ္ဆုတ်ပံတဲ့တယ်လေခံစားရတဲ့ဘောအတန်တစ်ခုကြားလိုက်တဲ့ခံစားရတဲ့ဘောအနတ်တစ်ခုနားလိုက်တဲ့ခံစားရတဲ့ဘောရာတာတစ်ခုစားလိုက်တဲ့ခံစားရတဲ့ဘောအတွေ့တစ်ခုသိလိုက်တဲ့ခံစားရတဲ့ဘောဓမ္မတစ်ခုသိလိုက်တဲ့ခံစားရတဲ့ဘောယူတာလည်းခံစားရတဲ့ဘောပေါက်လိုက်တာလည်းခံစားရတဲ့ဘောလားလိုက်တာလည်းခံစားရတဲ့ဘောထားလိုက်တာလည်းခံစားရတဲ့ဘောထိုင်တာလည်းခံစားရတဲ့ဘောအိပ်လိုက်တာလည်းခံစားရတဲ့ဘောဒီပါမသိတော့အဲ့ဒါပုံစံကြည့်အဲ့ဒါဘလားမှာပါဆိုတယ်တချို့ကမနေ့ကတော့ကပုံစံလဲပုံစံတစ်ပါးလာမေးပါတယ်ဘယ်လိုလာမေးလဲဆိုတော့အဲ့ဒီလိုပြင့်နေလို့ရှိရင်ဘုရားတဲ့မေးတယ်အဲ့ဒီလိုပြင့်နေလို့ရှိရင်ပြင်းတယ်လောကကြီးမှာတဲ့ဓမ္မကြီးဘာတွေနဲ့နေနိုင်ပါဦးလဲဒိဋ္ဌိပြုတ်လုံရှိသေးတာပဲဗျာလို့ပုံစံတစ်ပါးမေးပါတယ်အမေးခံရပါတယ်အဲ့ဒီတော့ဒိဋ္ဌိပြုတ်လုံပဲရှိပါသေးတယ်ဘုရားကိလေသာအဲနာဣလက္ခဏာအထင်ညာမဲ့ရှိပါသေးတယ်ဘုရားလက္ခဏာသဘောဒဲဝိဇ္ဇာပညာဖြစ်နေပါတယ်ဘုရားဒုက္ခဝေဒနာဒုက္ခဝေဒနာလက္ခဏာညာလာရပါသေးတယ်ဘုရားနာဖြစ်ပြက်တာရှိပါသေးရုပ်ဖြစ်ပြက်ကြံပါသေးတယ်ဆိုတော့ဒီလိုနင်းနေလို့ရှိရင်ဓမ္မတွေပါသေးဘယ်ယူတော့မလဲဘုရားယူယူချင်းယူတာပေါ့ဘုရားမယူချင်းလည်းနေတာပေါ့ဘုရားတို့သံဃာတစ်ပါးနာမေးပါလေအဲ့တော့နာဣလက္ခဏာရုပ်ဣလက္ခဏာအရုပ္ပါယက္ခဏာမြင်တဲ့ကောတာပါဠိကအမျိုးမျိုးကြီးစိတ်တွေပြီးပြီဆိုလို့ရှိရဲ့။သာရဲကစိတ်ကတော့ကောတာပါပဲနဲ့ဗတ္တကတုံကောတာပါအဲကောလံကောလာကောတာပါဧကာသီတာကောတာပါနဲ့တခါပြပြီးတော့သာမားတွေတခါပြပြောပြန်။ဘုရားအသည့်တွေတခါပြပြောတယ်။သတိငါကောတာပါဝိခံဝနာကောတာပါသမုတ်ထေရာသောတာပန်နဲ့သောတာပန်ကုံသာဖြစ်ပြန်သောတာပန်ကုံသာဖြစ်ပြန်တော့တတိငါသောတာပန်ကဘယ်လိုသတ်တာတော့ဝိခံဗနာသောတာပန်ကဘယ်လိုသတ်တာတော့သမုတ်ထေရာသောတာပန်ကဘယ်လိုသတ်တာတော့စိတ်တွေမေးပြန်တော့မသိပြားဘူးဗျတတိငါသောတာပန်ဝိခံဗနာသောတာပန်သမုတ်ထေရာသောတာပန်ကိုစောင့်တဲ့ကရတယ်အရောတွလိုက်ကြတယ်လေသမုတ်ထေရာသောတာပန်ကဘယ်သောတာပန်ခေါ်တယ်ဝိခံမနာသောတာပန်ကဘေသောတာပန်လဲဝိခံမနာဆိုတာအလေအလတ်သောတာပန်တတိယသောတာပန်ကပူလာသောတာပန်အဲ့ဒီသောတာပန်သုံးစားဟာနာဣလက္ခဏာမြင်တဲ့သောတာပန်ကလည်းသုံးစားထွက်လာတတိယဝိခံမနာသမုတ်သေးတာယုတ်ဤလက္ခဏာမြင်တဲ့သောတာပန်ကလည်းသုံးစားအဲအတုဝိလက္ခဏာမြင်တဲ့သောတာပန်ကလည်းသုံးစားသောတာပန်ကအဲဘုရားလက်ထက်ကဟုတ်ပြောပါသေးတယ်လေအော်ညီကိုလေးရောက်ဟိုတည်းတိုင်းကြီးသွားတော့ပောက်ပင်မြင်တာအပွင့်မြင်တာရဲ့အရွက်မြင်တာရဲ့အဖုမြင်တာရဲ့ထောက်နေတာကြီးမြင်တာရဲ့အဲ့ဒီလိုပေါ့ပောက်တော့ပောက်ကြည့်လဲသဘောကတော့တခုတည်းပဲအဲ့တော့သဘောကတော့တခုတည်းပဲလက္ခဏာဘုရားဘုရားဟောတာနာလက္ခဏာမြင်တဲ့သောတာပါယုတ်လက္ခဏာမြင်တဲ့သောတာပါမနည်းကဟောလိုက်တဲ့ဥစ္စာကယုတ်လက္ခဏာသဘောတရားကိုမြင်တဲ့သောတာပါ
အခုနာလက္ခဏာမြင်တဲ့ဟောတာပါပုံသာဟောပါအဲပုံသာဆိုတာတတိယဝိက္ခမနတဲ့ပမုတ်စီလာတတိယဆိုတဲ့ဥစ္စာဘယ်လိုလဲသောတာပန်တော့သောတာပန်နဲ့စိတ်တည်သိလို့ရှိရင်တတိယသောတာပန်ကစိတ်မြင်လိုက်တဲ့အချိန်ကမှຢာကသောတာမောဟဆိုတာစိတ်တိတ်တည်ဖြစ်နေပြီသူကတတိယပဲရတယ်သူကလည်းအပေသွားအောင်လားမသွားဘူးအမှန်တရားတွေဒါသိအမှန်မဲ့ပါသိသိတာမက်ဆေ့ချ်တာအမှန်တရားကိုဒါသိတာသူစိတ်တွေကိုအော်ဒါကစိတ်စိတ်ကအကုသို့စိတ်ဒါကမက်ကုသို့စိတ်ပါလားလို့ဒီလိုသိတာဒီလိုသိတာလို့ရှင်အကုသို့စိတ်မက်စိတ်ဖို့သိမှမသိဘဲနဲ့ကတော့မရဘူးအဲ့တော့တတိယဗဟံတတိယမက်တတိယမက်ဆိုတာမျက်စိနဲ့မြင်လိုက်တယ်မြင်လိုက်တဲ့အချိန်ကစိတ်စိတ်ကလေးကတော့မြင်လိုက်တာပဲဒဂမမြင်တယ်ဒဂမသိတယ်ယာကသိတယ်ဒေါသသိတယ်မောဟသိတယ်ဒီစိတ်တွေဖြစ်ပါသေးတယ်ဒဂမမြင်ပြီးတဲ့အချိန်ခါကျတော့ဒဂမလည်းမတွေ့တော့ဘူးမျက်စိကမမြင်တော့ဘူးမမြင်တော့မှအတိတ်ကိုတွေးလိုက်ပါဆိုလို့တတိယသောတာပန်အတိတ်ကိုတွေးလိုက်ပါဆိုလို့ဘာနဲ့သတ်တယ်လဲအတိတ်ကိုတွေးလိုက်လို့ရှိရင်အတိတ်စိတ်တွေဖြစ်သွားပြီအတိတ်နဲ့အနာဂတ်ဆိုတာကအရိယာများအတိတ်နဲ့အနာဂတ်လွတ်တယ်ပြစ်ဆုံးပါလို့တော့ဖြစ်သေးတယ်တတိယလို့ဝိခါမလားသမုတ်စီရမဖြစ်အဲ့တော့တရေငါဆိုတဲ့သောတာပန်ကမြင်သေးမှာသစ္ဆုတ်ပါတက်တဲ့ဒီຢာကသောတာဘောဟဆိုတဲ့ဒီစိတ်ကြီးအတုလို့စိတ်ကြီးဖြစ်သေးတယ်အတိတ်နဲ့အနာဂတ်တော့မရှိဘူးဘယ်လိုအတိတ်နဲ့အနာဂတ်မရှိသလဲသစ္ဆုတ်ပါမြင်သေးအပန်းနဲ့နားနဲ့ကြားသေးနှာခေါင်းနဲ့အနားနဲ့နားသေးလျှာနဲ့ရလာနဲ့စားသေးကိုယ်နဲ့အတွင်းနဲ့ခြေသေးဒကား၆ပေါက်အာယုံကအာယုံဆောင်တဲ့တက်ခဲတိုင်းတက်ခဲတိုင်းကဖြစ်မျက်စိနဲ့မြင်လိုက်တဲ့အချိန်စိတ်ကလေးကဒကမပဲဒကပဲ၊ကိုယ်ပဲ၊ကြောင်ပဲ၊ကြွယ်ပဲ၊ရေးပဲ၊တောင်းပဲ၊တောင်းပဲ၊ဖုံးကြီးပဲ၊ရေသိပ်ပဲဒီလိုမြင်လိုက်ပါသေးတယ်။အဲ။သူကသမာဓိအခြေခံနဲ့လို့အတိသမာဓိနဲ့ဆိုတာအလေးအကျဉ်းဝတိဘောနဲ့လို့သမာဓိကြီးကြီးမှုနှလုံးသွင်းမှုနဲ့လို့အဲ့ဒီလိုနဲ့တော့စိတ်ကလေးကမြင်ပြီးတော့ပြစ်ဆုံးပါမျက်စိကမမြင်တော့အတိတ်ကိုတွေးလိုက်ပါဆိုလို့နောက်စိတ်ကလေးကလိုက်ဘယ်လိုလိုက်လဲစိတ်စိတ်ကဖြစ်ပြသွားပြီစိတ်စိတ်ကဖြစ်ပြနောက်ကမဲ့စိတ်စိတ်ကဖြစ်ပြသွားတဲ့ဒကမဒကာဝေးကြောင်းကျွဲ့ဆိုညာကဒေါသဟောဟာဒီစိတ်ဖြစ်စိတ်စိတ်ကဖြစ်ပြသွားတဲ့ညာကရေဒေါသရေဟောဟာရေဒီစိတ်နောက်ကအတိတ်ကိုတွေးလိုက်ပါဆိုလို့နောက်စိတ်ကလေးကလိုက်ဘယ်လိုလိုက်လဲမင်းကမိမဟုတ်ပါဘူးကွာယောက်ျားလည်းမဟုတ်ပါဘူးသွားတယ်လာတယ်ဆိုတော့မရှိပါဘူးကွာမြင်လိုက်တဲ့အချိန်ကမှနာနုနပတ်သတိဖြစ်နေတဲ့ဥစ္စာဝေဒနဲ့ခန္ဓာပါကွာဒီလိုသိဝေဒနဲ့ခန္ဓာပါလေဒီလိုသိကအဲ့ဒါမဲ့သိစိတ်စိတ်ကလောဘဒေါသမောဟဆိုတဲ့စိတ်ကအကုသို့အပယ်လေးပါကြောက်ရွံ့မဲ့စိတ်ကိုအတိတ်ကိုတွေးလိုက်ပါဆိုလို့နောက်စိတ်ကနေပြီးတော့ယုံနဲ့နာနဲ့သတိဖြစ်နေတဲ့ဝေဒနဲ့ခန္ဓာနဲ့သဘောပြန်အဲ့ဒါပါလေတဲ့စိတ်စိတ်ကဖြစ်ပြသွားတဲ့လောဘဒေါသမောဟစိတ်ကိုနောက်ကမဲ့စိတ်ကနေပြီးနေရာဝင်ယူလိုက်တဲ့အတိတ်ကိုတွေးပါဆိုလို့အဲ့ဒါပါလေတည်ငါပေါ်တာပါသူကဝိခာမနာသောတာပန်ပါလေကပြောတာကဝိခာမနာဆိုဦးဇင်းတော့မသိပါဘူးဝိခာမနာဟိုဆရာတော်ကြီးတွေပြောလို့ဝိခာမနာဆိုတာသိတာပါဦးဇင်းကမှမသိပဲပဲသိတယ်စိတ်ကဓမ္မရဲ့လို့မြင်လိုက်ဓမ္မလို့မြင်စကားမြင်လိုက်တယ်နောက်စိတ်လေးလိုက်မင်းဓမ္မဟုတ်ပါဘူးကပြစ်ထုတ်ပါနဲ့စပြစ်တယ်သူကပြစ်ထုတ်ပါနဲ့ဘယ်လိုစပြစ်စိတ်စိတ်ကလေးကဓမ္မပဲဓမ္မပဲကိုယ်ပဲကြောင်းပဲကားပဲမော်တော်ကားပဲရေးပဲတောပဲတောင်းပဲဒီလိုမြင်တယ်နောက်စိတ်လေးကပြန်ပြန်လိုက်မင်းအားသကမဟုတ်ပါဘူးကွာမြင်လိုက်တဲ့ဥစ္စာတွေဘာလဲတဲ့ယုံနဲ့နာဟာတစ်ခါတစ်ခါနဲ့မြင်တာအဲဒီမြင်နေတာအတုမတရားကြီးလေယုံတရားကြီးအဲယုံနဲ့နာနဲ့တစ်ခါကြီးတစ်ခါတစ်ဖြစ်လာတယ်အဲယုံနဲ့နာနဲ့တစ်ခါတစ်ဖြစ်လာတဲ့ဥစ္စာခံစားမှုကဝေဒနဲ့ခံတာပါကွာမိမလည်းမဟုတ်ပါဘူးဆိုရှင်းစိတ်ကလေးကသကမရဲ့လို့ပြီးလိုက်တဲ့စိတ်ကိုနောက်စိတ်ကလေးကလိုက်ပြီးတော့နေရာဝဲယူလိုက်တယ်အဲဒီသကမစိတ်သိတဲ့စိတ်ကြီးရောအဲ့ဒါပါလေတဲ့ဝိခာမနာဟောတာပါခေါ်တယ်တကား၆ပေါက်ကလည်းဒီလိုပဲဆိုပါစိတ်စိတ်နောက်စိတ်ပဲစိတ်စိတ်ကနားနဲ့အသားနဲ့ကြားလိုက်တဲ့ခွေးစိတ်တားလိုက်တဲ့မင်းကခွေးတာမဟုတ်ဘူးကယုံနဲ့နားနဲ့တစ်ခါပြစ်ဖြစ်လာတယ်ဝေဒနဲ့ခန္ဓာပဲရှိတယ်အပန်းနဲ့နားနဲ့ထိမှန်လိုက်တဲ့ကအဲဖာသာဖြစ်ပြီးဒီလုံးနာပြခံစားကြအပန်းယုံနဲ့နားပသာရအကြည့်ယုံနဲ့ယုံယုံချင်းတက်ခဲ့ပြီးမှဒီလုံးနာပြခံစားလိုက်တဲ့သဘောနာယုံနှစ်ပါးတစ်ခါပြစ်ဖြစ်လာတဲ့ဥစ္စာဝေဒနဲ့ခန္ဓာသာရှိတယ်ခွေးတာနဲ့ဝက်တာနဲ့ဓမ္မတာပဲမရှိဘူးအဲစိတ်စိတ်ကဖြစ်ပြသွားတဲ့မိမရဲ့ဆိုတဲ့စိတ်အယူမှမှမှားပါတဲ့စိတ်နောက်ကမဲ့စိတ်ကနေရာဝင်ယူအဲရှင်းစိတ်နောက်စိတ်လိုက်တဲ့ဥစ္စာအဲ့ဒီပုံကလည်းအပယ်သွားတာပဲဘယ်တော့မှမပေါ်ဘူးဘာကြောင့်လဲအနေအလတ်ဟောတာပါ
သမုတ်စီရအဲဧကောသမောတဲ့ဧကောသမောသမုတ်စီရတဲ့အကျွမ်းနဲ့မက်ကသတ်တာတဲ့ရှင်းစိတ်ကမိမစိတ်ကိုမဖြစ်တာယောက်ျားစိတ်ကိုမဖြစ်တာအဲ့တော့ဥပမာဘာနဲ့တူလဲတဲ့ဟောတာပါများဟာပြင်းညပရမခွဲနေတော့ကိုယ်မှလည်းအင်းကြီးမရှိဘူးအလူတွေသွားနေတော့ဗောဗျာသိလက်စုပ်ကတော့ဝတ်စရာမရှိဘူးလက်ပညာကြီးကလည်းပတ်စရာမရှိဘူးပတ်စရာမရှိတော့သောတာပန်လို့ဖြေပြောတာသိဟာသိလက်စုပ်တော့ဝတ်တာကသူ့ပိုင်ပစ္စည်းသိလက်စုပ်ကသူ့မပိုင်ရဲ့ပစ္စည်းကသိထားတယ်အလူသွားရမှာဆိုတော့တင်းတယ်ဘူးလက်ပနာကြီးသိလက်စုပ်ပါတော့လက်ပနာကြီးလည်းပါအောင်ပါအဲ့ဒီတော့လက်ပနာကြီးကိုတငယ်ချင်းမိတ်ဆွေကိုသထောင်နာလက်ပနာကြီးသွားသွားရလက်ပနာကြီးငားလိုက်တော့လက်ပနာကြီးပတ်ပြီးအလူသွားတာပေါ့လေပေါ်တာပါလို့စိတ်ကဘယ်လိုပြင့်နေလဲသိလက်စုပ်ဟာတော့ငားတဲ့စုပ်ပဲလက်ပနာကြီးကတော့ငားမှားပါလာတယ်ဆိုတာသူကသိငားလက်ပနာကြီးမဟုတ်ဘူးဆိုတာသိသောတာပါသိသိလက်စုတ်ကတော့ငါသိလက်စုတ်ပဲလက်ပဏာကြီးကတော့တင်းတယ်မှုနဲ့ရှိအောင်လို့သာငါတော့သိလက်စုတ်ကြီးဝတ်ပြီးတော့တင်းတယ်မှုနဲ့သဘောရှိအောင်လို့သာငါတနေလေးရှိကငါတစ်ထောင်နာလက်ပဏာကြီးငါပတ်ရတယ်ငါပြစ်စီတော့မဟုတ်ဘူးဆိုတာအဲ့ဒီလိုသိနေတယ်သူများကတော့ဘာသိလက်စုတ်ဝတ်ပြီးတော့သူများကတော့သူ့နာကြီးရဲ့လို့ထင်မှတ်ရတယ်အရိယကူတော်ကောင်းသောတာပန်ကြီးကတော့ငါနာကြီးမဟုတ်ဘူးဆိုတာသိတယ်ငါနာပါတာလေဆိုတာဒီအဲ့ဒီသဘောပဲသမုတ်စီရာဟောတာပါဆိုတဲ့ဥစ္စာခေါ်လာခေါ်ရတာစိတ်ကတော့ဒီမဲ့သမုတ်စီရာအကျွမ်းနဲ့သပြီးအဲဘာကြောင့်လဲတဲ့ပြစ္ဆုတ်ပါတဲ့လာတဲ့စိတ်ကသူကပုံသိချင်းနေတဲ့ပုဂ္ဂိုလ်ပြစ္ဆုတ်ပါတဲ့တိုင်းမှာဖြင့်ခံစားတဲ့သဘောအသိတခုပေါ်လာတဲ့ခံစားတဲ့သဘောအသံတခုပေါ်လာတဲ့ခံစားတဲ့သဘောအဲပစ္စည်းမဟုတ်ပါသိနေပြီနာပါတာကိုသိနေလက္ခဏာရင်းငါဖြစ်စီမဟုတ်ဘူးဆိုတာသိနေတယ်။အဲ့ဒါကြောင့်မို့လက္ခဏာသဘာဝသာမြင်ညသဘောတရားလေးကပြစ်ဆုံးပါတဲ့တယ်လေးဟာပြက်။ဒကား၆ပေါက်အာယုံကအာယုံဆောင်နဲ့တိုက်ခိုက်တိုက်တိုက်ခိုက်တိုက်အဲမဟာသောတာပန်ကြီးသမုတ်စေတာအကျွမ်းမဲ့တတ်လိုက်တဲ့သောတာပန်ကြီးပေါ်စိတ်ဖြစ်ပြီးတော့ဖလားသမဘဝင်းနေတဲ့မျက်စိဖလားသမဘနားဖလားသမဘနှာခေါင်းဖလားသမဘလျှာဖလားသမဘကိုယ်ဖလားသမဘမနောဖလားသမဘတရားချက်ပေါ်ကဖလားသမာပဝင်နေတဲ့မဟာသောတာပန်ကြီးအဓိပတိသောတာပန်ကြီးမြင်လိုက်တဲ့အချိန်ကမျက်စီကလည်းအဲနာဤလက္ခဏာခံစားတဲ့သဘောလေးကြားလိုက်တဲ့အတန်နဲ့ခံစားတဲ့သဘောလေးနာနာလည်းခံစားတဲ့သဘောလေးစားလိုက်တဲ့ရတာလည်းခံစားတဲ့သဘောလေးအဲခံစားတဲ့သိလိုက်တာလည်းခံစားတဲ့သဘောလေးသိလိုက်တာလည်းခံစားတဲ့သဘောလေးသိလိုက်တဲ့စိတ်ကလေးနဲ့ခံစားတဲ့သဘောလေးဒါမရှိတော့ဒါရှိတော့ပါတယ်မျက်စိတကနားတကနှာခေါင်းတကစာတကကိုယ်တကမနောတကတကား၆ပောက်ကလောဘဒေါသမောဟဆိုတဲ့စိတ်ကြီးသေးလားမျက်စိကလည်းအဋ္ဌသီလအဋ္ဌစိတ်တအဋ္ဌပညာမျက်စိကလည်းသီလသမာဓိပညာအိန္ဒြိယကံဝရသီလလုံသွားပြီအဲ့ဒီလိုအိန္ဒြိယကံဝရသီလလုံမယ်ဆိုလို့ရှိရင်နိဗ္ဗိန္ဒဘာဂိယသီလရဒီသီလကမှနိဗ္ဗာန်သွားမယ်နိစ္စဒီတဝါရိတဝိတုကဝေးပါလေဘယ်တော့မှနေမှာအိန္ဒြိသာဝရသီလမှာအဋ္ဌသီလအဋ္ဌစိတ်ကအဋ္ဌပညာမှာနေပါရောအဲ့ဒါကကံသီလပဲရှိတယ်ကံသီလကတော့ဘာလဲနိစ္စဒီတဝါဒိတဝိသုကတော့ကံပေါ်တဲ့အချိန်ကအကျိုးမဲ့နေမှာရမလားတဲ့သိတာကြသိတာကြအပယ်လည်းမလုပ်ဘူးဘယ်တော့မှမလုပ်ဘူးနိစ္စဒီတဝါဒိတခုနကတည်းကဟောတာသီလနိစ္စရှိတဲ့နေ့ကဖန္နဘာဂိယသီလဝိသေသဘာဂိယသီလသီသိဘာဂိယသီလနိဗ္ဗိန္ဒဘာဂိယသီလအခုဟောလိုက်တာဝိပဿနာဉာဏ်ဝိပဿနာစိတ်ဝိပဿနာပညာရလို့မဲ့ပညာကိုပညာရတဲ့ပုဂ္ဂိုလ်ကမျက်စိတကနားတကနှာခေါင်းတကအိန္ဒြိယသံဝရသီလအိန္ဒြိယ၆တန်လုံးသွားတယ်ဘယ်လိုလုံးသွားလဲမျက်စိကလည်းအပေလေးပါကြောက်တဲ့လောဘစိတ်မဖြစ်ဘူးဒေါသစိတ်မဖြစ်ဘူးမောဟစိတ်မဖြစ်ဘူးသီလတွေလုံးပြီသမာဓိတွေတည်ပြီပညာတွေပြည့်စုံသွားပြီအဋ္ဌသီလယအဋ္ဌစိတ်ကြယအဋ္ဌပညာယကနာဘောက်ကလည်းအတန်တခုကြားလိုက်ကြံလို့လည်းအဋ္ဌသီလအဋ္ဌစိတ်ကြအဋ္ဌပညာနှာခေါင်းနဲ့အနားနဲ့ထိမှန်လိုက်တဲ့ချိန်ကအနတ်ပေါ်မှာအဋ္ဌသီလယအဋ္ဌစိတ်ကြယအဋ္ဌပညာယလျာနဲ့ရာသာနဲ့စားလိုက်တဲ့ချိန်က
ရသာဤရုပ်ပေါ်မှာအဋ္ဌိသီလအဋ္ဌိစိတ်ဓာအဋ္ဌိပညာကိုယ်နဲ့အတွေ့နဲ့တိမှန်လိုက်တဲ့သင်္ခါအတွေ့ရုပ်ပေါ်မှာအဋ္ဌိသီလအဋ္ဌိစိတ်ဓာအဋ္ဌိပညာမနောနဲ့ဓမ္မနဲ့ပေါင်းစုံလိုက်တဲ့သင်္ခါဓမ္မဤရုပ်ပေါ်မှာအဋ္ဌိသီလအဋ္ဌိစိတ်ဓာအဋ္ဌိပညာအဲ့ဒီဟာမှာဣန္ဒြိယသံဝရသီလလို့ခေါ်တယ်အရိယာများမှာရကောင်းတဲ့တရားအဋ္ဌိသီလအဋ္ဌိတ္တံအထူးသလဲလှုပ်ထိတ်နေရတဲ့နိစ္စကိတ္တသီလမျိုးပုံပြီးလုံပြီးသားသီလဘာကြောင့်လုံတယ်လဲဒီသီလအဋ္ဌိစိတ်ဓာဖြစ်တယ်ဘယ်စိတ်ကြလဲလဲအတိစိတ်ကြဆိုတာနာဣလက္ခဏာပေါ်မှာတည်နာဣလက္ခဏာပေါ်မှာတည်ကြည်ပြီးမပြောင်းမလဲပဲနဲ့စိတ်ကလေးတစ်ခုပဲဖြစ်နေတာဖလားသမာဘဝင်းနေတဲ့စိတ်ကိုအဲ့ဒါအဲ့တော့စာတွေကဖလားသမာဘတိရှောက်ပြောလို့တော့မရဘူးစာဖလားသမာဘပဲရှိခန္ဓာကရှားရှိလို့ရှိရင်လွတ်တဲ့စိတ်ကိုတည်းငြိမ်းနေအေးနေတဲ့စိတ်တွေကိုသိလိုက်သဘောတွေကိုသိလိုက်အဲ့ဒီတော့အရင်သီလဆိုတာအထူးသဖြင့်လှုပ်ထိန်နေရတဲ့။ဘာမျိုးသီလမျိုးမဟုတ်ဘူး။မျက်စိကသီလလုံတယ်။ဘာကြောင့်လဲ။ဘာကြောင့်လုံတယ်လဲ။အဋ္ဌိစိတ်ကပြု။အဋ္ဌိစိတ်ကဆိုတာသင်္ခရိယမပြောင်းမလွဲဘူး။သမာဝါယမသမာတိသမာသမာဓိ။အဋ္ဌိသီလအဋ္ဌိစိတ်ကအဋ္ဌိပညာ။အဋ္ဌိစိတ်ကအဋ္ဌိစိတ်ကဆိုတာပြစ်စုံပါပေါ်တိုင်းပေါ်တိုင်းဟာစိတ်တစ်ခုလည်းဖြစ်။စိတ်တစ်ခုလည်းနိုင်ရခလာခံစားတဲ့သဘောတစ်ခုလည်းဖြစ်တယ်။အဲ့ဒါအဋ္ဌိစိတ်ကအဲ့ဒီအဋ္ဌိစိတ်ကဖြစ်တဲ့ကြပြိုင်နေတဲ့အဖင်းဘုံမှာအတန်ဘုံမှာအနတ်ဘုံမှာရာဃဘုံမှာအတွေ့ဘုံမှာဓမ္မဘုံမှာနာဣလက္ခဏာအဋ္ဌိသီလအဋ္ဌိစိတ်ကတော့သင်္ခလိတစ်ခုနဲ့ဖြစ်နေတော့အဋ္ဌိစိတ်ကဖြစ်နေတော့အဋ္ဌိသီလကအထုတည်းလှုပ်ထိနေရတာမဟုတ်လုံမိသားဖြစ်အဲအဋ္ဌိသီလအဋ္ဌိစိတ်ကအဋ္ဌိပညာတဲ့အဋ္ဌိပညာဆိုတော့ပညာဆိုတာသောတာပန်များဟာသိတယ်ငါမျက်စိပေါက်ကနေပြီးတော့ကလောဘဒေါသမောဟအပယ်လေးပါကြရအောင်ပဲအကုသို့ကံကံနေငါလူမရှိတော့ပါလားအပယ်လေးပါလည်းငါပိတ်တာမဖြစ်တော့ဘူးငါးလေးမဖြစ်တော့ဘူးတိဋ္ဌာမဖြစ်တော့ဘူးငရဲမခံရတော့ဘူးအရာငရဲတယ်ငါမရောက်တော့ဘူးအပယ်လေးပါကြရအောင်တဲ့ကံမျက်စိကမြင်လိုက်တဲ့အချိန်ကမှငါလွတ်နေပြီအသင်တို့ပေါ်လာတယ်လောဘလည်းမဖြစ်တော့ဘူးဒေါသလည်းမဖြစ်ဘူးမောဟလည်းမဖြစ်တော့ဘူးအတဏ္ဍကူကြားလိုက်တဲ့အချိန်ကလောဘဒေါသမောဟဒီစိတ်ကြီးမဖြစ်တော့ဘူးအနတ္တကူနားလိုက်တဲ့လောဘဒေါသမောဟဒီစိတ်ကြီးမဖြစ်တော့ဘူးညာတာတကူစားလိုက်ကြတဲ့လောဘဒေါသမောဟဒီစိတ်ကြီးကမဖြစ်တော့ဘူးအဲကိုယ်နဲ့အတွေ့နဲ့ဒီမှန်လိုက်တဲ့အချိန်ကအတွေ့ရုပ်ပေါ်မှာလောဘကေဒေါသရေမောဟရေဒီစိတ်ကြီးမဖြစ်တော့ဘူးမနှောနဲ့ဓမ္မနဲ့ပေါင်းစုံလိုက်တဲ့အချိန်ကဓမ္မဤရုပ်ပေါ်မှာလောဘကေဒေါသရေမောဟရေအပေလေးပါကြမယ်အကုသို့ကံပိဋ္ဌာရေငရဲရေတိဋ္ဌာရေငါမဖြစ်တော့ဘူးငါအပေလေးပါသိချရပြီမြင်တဲ့ကြားတဲ့နားတဲ့စားတဲ့ကြည့်တဲ့သိတဲ့စကား၆ပောက်ကငါအပေတကားငါပိတ်နေပါလားဟာသိသွားတာအဲ့ဒါပါလေပညာပဲအဋ္ဌိသီလအဋ္ဌိစိတ်ကအဋ္ဌိပညာတဲ့ငါအပေလေးပါမျက်စိရတဲ့အရှင်တခုပေါ်လာလည်းငါအပေလွတ်နေပြီအတဏ္ဍခုကြားလိုက်ကြတယ်အပေလွတ်နေပြီအနတ္တခုနာလည်းအပေလွတ်နေပြီလျာနေရတာနဲ့စားလိုက်တဲ့ဒီကရတာရုပ်ပေါ်မှာစားလိုက်မှငါအပေလွတ်နေပြီအထွတ်ရုပ်ပေါ်မှာလည်းငါအပေလွတ်နေပြီဓမ္မရုပ်ပေါ်မှာလည်းအပေလွတ်နေပြီအဲ့ဒီလိုအပေလွတ်တယ်လို့သိတာပညာပဲသောတာပန်သူများကပြောမှာမဟုတ်ဘူးအဲဉာဏ်ဉာဏ်ဉွတ်နေမှာမဟုတ်ဘူးဉာဏ်ဉွတ်နေဘုရားရကိုရတာမဟုတ်ဘူးအဲ့ဒီလိုသိကြမယ်ဆိုလို့ရှိရင်အပေကြတာကဘယ်ဟာလဲဒဂမမြင်ကြလိမ့်မယ်ဗျဒဂမမြင်ကြလိမ့်မယ်ဗျလူတိုင်းမြင်လူတိုင်းသိဗျအတိတ်ကလည်းဒဂမမြင်လို့ဒဂမသိတယ်အခုလည်းဒဂမမြင်ဒဂမသိတာပဲဒဂမမြင်ဒဂမသိတာပဲခွင်းမြင်ခွင်းသိတာပဲဝဲမြင်ဝဲသိတာပဲဒီလိုမြင်ရမှာမဟုတ်ဘူးမိစ္ဆာတဲ့သမာတဲ့အခုမြင်နေတာကသမာတိမိစ္ဆာတိမရှိတော့ဘူးသမာဒိဋ္ဌိကမိစ္ဆာဒိဋ္ဌိကဒိဋ္ဌိကြီးပဲအမှန်တရားတွေကိုမြင်ပြီးသိတာကသမာဒိဋ္ဌိမရှိတဲ့တရားတွေမြင်ပြီးသိတာကမိစ္ဆာဒိဋ္ဌိမိစ္ဆာနဲ့သမာနဲ့ဒီနှစ်ပါးလေးရှိတယ်အဲဒီတော့ဒဂါရကမများလုံရင်လည်းရကြမယ်မြစ္ဆတိကဝါရိတဝိတုကလေးတွေနဲ့လောကကြီးမှာပြောမနေနဲ့အဋ္ဌိသီလအဋ္ဌိစိတ်ကအဋ္ဌိပညာဖြစ်အောင်ကြိုးစားအထုတ်လို့ရှိရဲ့ဒုံလမတရားတွေလည်းရလာပြီအခုသုံးသုံးပဲနေတဲ့အချိန်ခါဗျာလုံကြမယ်ဆိုလို့ရှိရင်ရပါလိမ့်မယ်မလုံဘဲနဲ့ဘုံရောင်ရောင်ဒီရောင်ရောင်အယွတ်ရောင်ရောင်ဖောင်းရောင်ရောင်ပရိရောင်ရောင်ကတော့ပေလာကြီးဆဲဆဲအားကိုးကြမရှိဘူးတော်တော်ကြာကြာပေကြလိမ့်မယ်အခုကပြင်းရထုတ်တာပဲပေကြလိမ့်မယ်အောက်တယ်လို့ပြောရုံပဲ
မူတယ်လို့သိလို့မယ်အိမ်လာတယ်လည်းသိလို့မယ်အဲလာပြီသိကြတယ်လို့မယ်အဲ့ဒီတော့အဲ့ဒီအစီတတ်အောင်အနေမြတ်အောင်ပါဘူးအစိတ်တစ်လုံးကိုအရှိသုံးပြီးတော့ရှိတဲ့အတိလေးကိုသုံးပြီးတော့အစိတ်အများအားကတ်ကြတယ်အနောမလို့ချင်းအစိတ်ကင်းတဲ့ပုံကိုဆိုလို့ရှိရင်ပြက်အဲအရှုံးကြီးဆုံးကြတော့မယ်ဗျာအဲ့တော့အတိပေးပါလေဒကာဓမ္မများအခုလာရောက်တဲ့ဒကာဓမ္မတွေအခုအမိဓမ္မတရားတို့များဒီသစ္စာလေးပါးတရားတို့များဒီဟောကြားသုံးမဩဝါဒပေးရတဲ့အကျိုးအာနိသင်ရောက်အခုလာရောက်တဲ့ဒကာဓမ္မတွေမနုဿတ္တဒုံလဘအရာကဲသောတရားလူရဲလို့ဖြစ်ပါလေမြတ်စွာဘုရားသာသနာတော်ကြီးလည်းမိကြပါလေအညွတ်ညွတ်အယွာယွာအယယမှာဓမ္မယရနာတွေလည်းပွင့်လင်းပါလေသုံးခုသုံးမလဲမိတဲ့အချိန်ကသမထဝိပဿနာတရားရှင်းညာအထုံနိုင်ရပြီအတိတ်ကာလတုန်းကဓမ္မကအလုတ်တွေကိုရှင်းနေပြီအခုသာသနာဝင်ပုဂ္ဂိုလ်ဖြစ်အောင်ဒီသာလိဝတရားတို့များရှင်းရကြပြီသောတာပတ္တိမေသောတာပတ္တိဘုသရဂါမိမေသရဂါမိဘုအနာဂါမိမေအနာဂါမိဘုအရတ္တမေအရတ္တဘုမေနိဒံပူလိဒံရနိုင်ရပါစေကုန်သောသတည်း